တတဗိကုတာတိတဣတိမန္တံသဗ္ဗမသရိကုတောလဘိတံတိတရထုကေသူငမုခုံပါခြင်းဒုဗိကန္တရဘေကိဒုဒုဗိကန္တရကဆိုင်ရောက်ရင်နေရာထိုချင်းကမျိုး၌ဘိက္ခုယံတို့တိတာတိတံအရှင်မောမောကလံတုကေသူရှင်သောသဘောရှိသောဣတိမန္တံတဘောဣတိပါနှင့်ပြည့်စုံသောသဗ္ဗမသရိန်တရင်သုံးပေါ်ယဟန်တော်တပါးကိုကုတော်အဘယ်မှာလှင်ရင်လဘိတံတင်းရနိုင်ကြကုန်လက်တဏီနောင်နဂကလမှာလဲဒီဒုဗိကန္တရကဆူရကတော့အကြောင်းလျော်သဖြင့်မှသိကြတယ်အဲဒီလဲဒုဗိကန္တရကဆိုင်လာတဲ့အချိန်ကမှယဟန်တော်ဒီဘက်ကနော်လမ်းကြည့်လိုက်မယ်ဆိုလို့ရှိရင်အရှင်မောကလန်တို့လိုတကောဣတိပါနှင့်ပြည့်စုံတဲ့တရင်သုံးပေါ်သူကိုဘယ်မှာရရှိနိုင်မလဲဣသောတပန္နတက္ကဒဂမိအနာဂမိဒုက္ခဝိပါဒကသန္တလဘိပရိသမိတပတ္တခိဏတဝါပိတမနာဣတိပလဘာဝပရကုလာဟိပိဏယဥပသင်္ကမိတ်တန်ဒီထိုယဟန္တာတို့ဣသောတပန္နတက္ကဒဂမိအနာဂမိဒုက္ခဝိပါဒကတဒုက္ခဝိပါဒကသန္တလဘိပရိသမိတပတ္တခိဏတဝါပိတမနာသောတပန်ပုဂ္ဂိုလ်တက္ကဒဂပုဂ္ဂိုလ်အနာဂပုဂ္ဂိုလ်ဒုက္ခဝိပါဒကယဟနာပုဂ္ဂိုလ်ဇာနလဘိဇံရတဲ့ယဟနာပုဂ္ဂိုလ်ပရိသမိဒဉာဏ်လေးပါးသို့ရောက်ရှိတဲ့ပရိသမိဒယဟနာပုဂ္ဂိုလ်တို့သည်ဖြစ်ကြပါကုန်တော်လည်းပဲဣတိပရဘာဝဒုက္ခဣတ္တိပါစွမ်းအာဤခင်ရှားမရှိခြင်းကြောင့်ပရကူလာနီအခြားတပါသောဒေယကတို့ထံသို့ပိဏ္ဍယဆွာလုံကဥပသင်္ကမိတံတိချင်းကကြာရပေကုန်လတံနောနဂကလမှာအရှင်မောဂလန်တို့ကဲ့သို့တကုတ်ဣတိပတ်နှင့်ပြည့်စုံတဲ့သတင်းသုံးပေါ်တူမရနိုင်ကြဘူးမရနိုင်တဲ့အတွက်ဒီဟန်ဒီကဘယ်လိုလုပ်ကြမလဲဒီဟန်ဒီဒီသောတာပန်ဖြစ်ခြင်းလည်းဖြစ်မယ်တဂရဂံဖြစ်ခြင်းလည်းဖြစ်မယ်အနာဂံဖြစ်ခြင်းလည်းဖြစ်မယ်ဇန်စိခန့်ချောက်နေတဲ့ဒုက္ခဝိပါဒကယဟနာပုဂ္ဂိုလ်တွေဖြစ်ခြင်းလည်းဖြစ်မယ်ဇန်ရတဲ့ဇာနလာဘီယဟနာပုဂ္ဂိုလ်တွေလည်းဖြစ်ခြင်းဖြစ်မယ်ပရိသမိရာဉာဏ်လေးပါးသို့ရောက်ရှိတော်မူကြတဲ့ယဟနာပုဂ္ဂိုလ်တွေလည်းဖြစ်ခြင်းဖြစ်ကြမယ်ဘယ်လိုအရိယာတော်ကောင်းတွေပဲဖြစ်ခြင်းဖြစ်ပါစေအရှင်မောဂလန်တို့ကဲ့သို့တကုတ်ဣတိပတ်စွမ်းအင်ကထင်ရှားမရှိခြင်းကြောင့်မလုပ်ကြရမလဲပရကုလလို့ခေါ်ဆိုအပ်တဲ့အခြားအခြားသောဒကာဒကမတို့ထံသို့ချင်းကပြီးတော့စွမ်းခံကြရလိမ့်မယ်တတရမနုဿနာအယုံဘွေတေတိတတရထုကဲ့သို့စွမ်းခံရ၌မနုဿနာလူဒကာဒကမတို့ရဲ့တန်တား၌အယုံဤသို့သောစိတ်အညာအစီသည်ဘုံတတိထင်ရှားဖြစ်ပေါ်၍လာပြလိမ့်မယ်ဒီလိုဒကာတော်မရိတံချင်းကပ်ပြီးဆုံးခံလိုက်ပြီးဆိုရင်ဒကာတော်မရိရဲ့တန်တမဒီလိုစိတ်ကုစိတ်တန်းနေပေါ်လာမယ်ဘယ်လိုလဲဗုဒ္ဓဂါလိဘေခုသိက္ခာတုပရိပုရဂါရိဏောအဟေတုံဗုဒ္ဓဂါလိအတ္တောထင်ရှားဖျားပွင့်ထွန်းတော်မူရာအချိန်ကာကာလ၌ဝိကုယံတော်တို့တိသိခာတုသိခာသုံးပါတို့၌ပရိပုရဂါရိဏောဖြစ်ခြင်းနှင့်ကြည်ကြကုန်သည့်အဟေတုံဖြစ်ကြလေကုန်၏။ဩဘုရားတတော်ထင်ရှားရှိတဲ့ဘုရားရှင်လက်ထက်တော်အချိန်ခါကာလကယဟန်တော်တို့သည်သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်လို့ခေါ်ဆိုအပ်တဲ့သိခာသုံးပါတို့မှဖြစ်ခြင်းနှင့်ရှိတဲ့တော်ကောင်းတွေဖြစ်ကြတယ်။တေကုဏ္ဏဒိဖာတိတဝါဒုဗိကကလည်းပတဝိပရိဝတိတဝါဘဗဒကောဇံပရိဘုံစိတုဣထောယဟန္တောတို့သည်ခုနှင့်သီလဂုဏ်ကျေးဇူးတမာတိဂုဏ်ကျေးဇူးပညာဂုဏ်ကျေးဇူးတို့ကိုနိဗ္ဗာန်တဝါဖြစ်စေနိုင်ကြကုန်သည်ဖြစ်၏တကယ်လက်တွေ့သီလကျင့်စဉ်နေလဲကျင့်ကြတယ်တကယ်လက်တွေ့တမာတိကျင့်စဉ်နေလဲကျင့်ကြတယ်တကယ်လက်တွေ့ပညာကျင့်စဉ်နေလဲကျင့်ကြတယ်အတွက်သီလဂုဏ်ကျေးဇူးတွေကိုလည်းဖြစ်စေကြတယ်တမာတိဂုဏ်ကျေးဇူးတွေကိုလည်းဖြစ်စေကြတယ်ဝိညာဉ်ကုန်ကျေစုတွေကိုလည်းဖြစ်စေကြတယ်ဒီလိုဖြစ်စေနိုင်တဲ့စွန့်ရင်တွေရှိတဲ့အတွက်ဘာဖြစ်သလဲဒီထွေရန်တို့တို့ဒီကုနည်းသီလကုန်ကျေစုတမာတိကုန်ကျေစုပညာကုန်ကျေစုတို့ကိုနိဗ္ဗာန်တဝါဖြစ်စေနိုင်ကြကုန်သည်ဖြစ်၍ဒုဗိကအကလေးအစငတ်မှခုံပါခြင်းဒုဗိကန္တရာကဆက်ရောက်၍နေရာအချိန်ကာကာလမျိုး၌ပထဝီမှာပထဝီမြေကြီးကိုပြိဝတ်တိတဝါပြောင်းမြန်လှမ်း၍ဘဗဒာကောဇံမြည်စီမြေလွှာမြေဩဇာကိုပြိပုံစိန်သူဖုံးပေးသုံးဆောင်တော်မူကြလေကုန်မြီ။ဩဒီယန်ဒီက
တကယ်လို့ဒီလကောင်းကျေစုသမာဓိကောင်းကျေစုပညာကောင်းကျေစုဆိုတဲ့ကောင်းအစဉ်အတည်းမြင်မှနေတဲ့ကောင်းကျေစုတွေကိုဖြစ်စေနိုင်တဲ့အတွေ့ငတ်မခွန်ပါခြင်းဒုဗ္ဗိကန္တရကန်ကြီးဆက်ရောက်လာတဲ့အချိန်ခါကာလမျိုးမှာမဟာမတ္တဝိမြေကြီးကိုပြောင်းပြန်လှန်ပြီးတော့မဟာမတ္တဝိမြေကြီးရဲ့အောက်ထပ်မှာရှိတဲ့မြေကြီးမြေလှမြေဩဇာတွေကိုဖုံးပေးသုံးဆောင်နှိမ်ခဲ့ကြတယ်ဣဒာနိဘာနာဒိဋ္ဌာယပြိပူရကာရိဏောနတ္ထိဣဒံဤပါဏဤယခုခန္ဓာကသိခာယသီလဉာဏ်စဉ်သမာဓိဉာဏ်စဉ်ပညာဉာဏ်စဉ်ဟုခေါ်စွာသောသိခာသုံးယအကျဉ်းမြ၌ပရိမူရဂာရီနာဖြစ်ခြင်းလေးရှိသောပုဂ္ဂိုလ်တို့သည်ကနတ္ထိမရှိကြလေကုန်။ဩခုခါမှာတော့သီလဉာဏ်စဉ်ကိုတကယ်လက်တွေ့ကျင့်တဲ့ပုဂ္ဂိုလ်တွေမရှိကြတော့ဘူး။သမာဓိဉာဏ်စဉ်ကိုတကယ်လက်တွေ့ကျင့်တဲ့ပုဂ္ဂိုလ်တွေလည်းမရှိကြတော့ဘူး။ပညာဉာဏ်ဖြင့်တကယ်လက်တွေ့ကျင့်တဲ့ပုဂ္ဂိုလ်တွေမရှိကြတော့ပါလားယတိတိယတထေဝကရေယောယတိအကဲ့ရဲ့တိယုံထင်ရှားရှိကြကုန်냐တထေဝထောထို့အတူပင်လည်းဟင်းကရေယောပြုလုပ်နိုင်ကြလေကုန်ရာဤဘုရားရှင်လက်ထက်ကလိုသီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ကိုတကယ်ဖြစ်ကျင့်နေတဲ့သူတို့ကောင်းတွေထင်ရှားရှိကြမယ်ဆိုရင်ဟိုဘုရားရှင်လက်ထက်တုန်းကလိုပဲမဟာဗတ္တိမြေကြီးကိုကြောင်းမြန်လှန်ပြီးတော့မြေကြီးမြေလှမြေဥစ္စာတွေကိုသုံးဆောင်ကြမှာဒီတိုင်းပဲပြုလုပ်ကြမှာနာအမကံယံကိစီဘကဝါအမဝါခတိတောတရိယောအမကံငါတို့အားယံကိစီသောတခုသောဘကဝါချက်ပြီးတဲ့အစာအာဟာရကိုသော၎င်းအမဝါမချက်ရသေးတဲ့အစဉ်ကိုသော၎င်းခတိတောခက်စားခြင်းဟာနတတိယမပိကြရအမကံကားတော်အဖို့ယံကိတိတ္တဇွန်တခုသောပကံဝံချက်ပြီးတဲ့အစာဟာရကိုတော်၎င်းအမဝမထက်ရသေးတဲ့အစိမ့်ဖြစ်တဲ့အစာဟာရကိုတော်၎င်းခါတိတုံခက်စားခြင်းကနတတိယမပိလှူကြလေကုန်ရာအဲဒီလိုတော့တကယ်လက်တွေ့ပြုလုပ်နိုင်မယ်ဆိုရင်ဒီယနေ့အတွက်ငါတို့ကချက်ပြီးတဲ့အစာဟာရတွေမထည့်ရသေးတဲ့အဟံစာဟာရတွေကိုခဲစားဖို့ရန်အတွက်မပေးလူနိုင်ပဲမပေးလူပဲရှိနေရတယ်။ဣတိအေဝဣတောသာစိအကျံစီတိဘွိတ္တိဖြစ်ပေါ်၍လာဘိလတံ။လူသားတွေမှာဖြစ်နေတဲ့ကျံစီစိတ်ကူးမှုပဲနော်။ဒီတော့ဘုရားရှင်လက်ထက်တုန်းကယဟန်ကြီးကတကယ်လက်တွေ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုကျင့်တယ်။ကျင့်တဲ့အတွက်မြေကြီးကိုမြောင်းမြန်လှန်ပြီးမြေစီမြေလှမြေဩဇာကိုဖုံးပင်သုံးဆောင်နှိမ်ခဲ့ကြတယ်။ကိုယ်ခံမယဟန်ဒီကသီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်တွေကိုတကယ်လက်တွေ့ပြည့်ပြည့်စုံစုံမဖြစ်ကျင်တဲ့အတွက်ဒီကုန်ကျင့်စဉ်တွေကိုမဖြစ်စေနိုင်တဲ့အတွက်ကြောင့်ဒုဗ္ဗိကဒုဗ္ဗိကခေါ်တဲ့အစံငတ်မောက်ခေါင်းပါခြင်းဒုဗ္ဗိကန္တရကဆက်ရောက်လာတဲ့အချိန်ခါမှာမဟာမတ္တဝိမြေကြီးကိုပြောင်းပြန်လှန်ပြီးတော့သူတို့မဖုံးပွင့်နိုင်ဘူးဟမ်တကယ်လက်တွေ့ဖြစ်ကျင်တဲ့ပုံပေါ်တွေမရှိဘူးရှိတာရှိမယ်ဆိုရင်ဘုရားရှင်လက်ထက်ကလို့ပြုလုပ်ကြမှာပဲတို့လည်းဒီဟန်ဒီကိုပေးလူဖို့ဆိုတဲ့သဘောတရားတို့မှရှိမှာမဟုတ်ဘူးဆိုတဲ့ဒီလိုကြံစည်စိတ်ကူးမှုတွေပေါ်လာမယ်။အဲဒီလိုပေါ်လာခဲ့ရင်ဘာဖြစ်လဲ။အေဟောတေသူယဝရိယပုဂ္ဂလေသောနတ္ထရိယပုဂ္ဂလတိဣမံဝိပါလာတံပတိလဘေယော။အေဝိသောလည်းတေသူယဝရိယပုဂ္ဂလေသောထိုအရိယသူတော်ကောင်းဖြစ်ကြတဲ့ပုဂ္ဂိုလ်တို့၌တော်လည်းပဲနတ္ထရိယပုဂ္ဂလတိအရိယပုဂ္ဂိုလ်မရှိပါဟု၍ဣမဝိပန္နတ္တဤဖောက်ပြန်တဲ့အယဝါဒကိုပတိလဘေယုံရရှိနိုင်လေကုန်ရာဤသူတို့ပြောတဲ့အတိုင်းတကယ်လက်တွေ့သီလကျင့်စဉ်သမာဓိကျင့်စဉ်ပညာကျင့်စဉ်ကိုမကျင့်တဲ့ပုဂ္ဂိုလ်တွေဟုတ်သလားမဟုတ်ပါဘူးနော်သောတပန်ပုဂ္ဂိုလ်တွေလည်းဒီထက်မှရှိမယ်သက္ကရကအနာဂံပုဂ္ဂိုလ်တွေလည်းရှိမယ်ဇန်စိတ်ခန့်ချောက်နေတဲ့ဒုက္ခဝိပန္နကယန္တာပုဂ္ဂိုလ်တွေလည်းရှိတယ်ဇန်ရတော်မူတဲ့သန္တလဗိယနာပုဂ္ဂိုလ်တွေလည်းရှိကြပါတယ်ပရိသမိရာဉာဏ်လေးပါတော့ရောက်ရှိတော်မူတဲ့ပရိသမိရာပတ္တယန္တာအရှင်မြတ်တွေလည်းရှိကြပါတယ်ရှိပါလျက်နဲ့ဒီပုဂ္ဂိုလ်တွေဟာဒါမှအရိယပုဂ္ဂိုလ်မရှိပါဘူးဆိုတဲ့ဒီလိုဖောက်ပြန်တဲ့အယူဝါဒတစ်ခုထိုပုဂ္ဂိုလ်တွေတန်တန်မှနောက်အနာကလူတွေရဲ့တန်တန်မှမဖြစ်နိုင်ဘူးလားဖြစ်နိုင်တယ်မဖြစ်လို့အကယ်၍သာဘုရားရှင်လက်ထက်ကလည်းတကယ်လက်တွေ့သိက္ခာသုံးယအကျင့်မြတ်ကိုကျင့်မယ်ဆိုရင်ဒီဟန်ဒီဟာမဟာမတ္တဝိမြေကြီးကိုပြောင်းပြန်လှန်ပြီးတော့မြေကြီးမြေလိုမြေဩဒါမြေဩဇာကိုစတ်သုံးနိုင်တဲ့ပုဂ္ဂိုလ်ဖြစ်လိမ့်မယ်လို့ဒီလိုယုံကြည်ချက်ရှိသွားလိမ့်မယ်နော်။ဖောက်ပြန်ပြင်းစည်းနေတဲ့အယူဝါဒတွေပေါ်လာမယ်။ပေါ်လာတော့ဘာဖြစ်လဲ။ဝိပန္နန္တဝတိနာသရိယေခရဟန္တာဥပဝဒန္တာအပ္ပယုပကဘဝေယောဝိပန္နန္တဝတိနာသဖောက်ပြန်ပြင်းစည်းတဲ့အယူဝါဒဖြင့်လည်းပဲ
အရိအရိယသူတော်ကောင်းတို့ကိုဂရဟန္တကရေကြကုန်သောဥပဝဒန္တအရိယပုဂ္ဂိုလ်မဟုတ်ပါဟုစွန့်စွဲကရေကြကုန်သောသူတို့သည်အပယုဘကအပယ်နိဗ္ဗာန်သို့ကရောက်ကြရကုန်သည်ဘွေယုံဖြစ်ကြလေကုန်ရ၏တကယ်တော့အရိယသူတော်ကောင်းတွေရှိပါလျက်ဒီအရိယပုဂ္ဂိုလ်တွေကိုအရိယမဟုတ်ပါဘူးဆိုပြီးသူတို့ကစွန့်စွဲကြတယ်သီလကျင့်ခြင်းသမာဓိကျင့်ခြင်းပညာကျင့်ခြင်းကိုတကယ်လက်တွေ့မကျင့်တဲ့ပုဂ္ဂိုလ်တွေပဲဆိုပြီးတော့ကရေကြအဲ့ဒီလိုကဲ့ရလိုက်တဲ့အတွက်ဒီလိုကဲ့ရဆွဆွနေတဲ့ပုဂ္ဂိုလ်တွေဒီသီအချမ်းမှန်နဲ့ပဲရောက်မလဲအပယုပကအပယ်လေးပုံကဲ့ရောက်ကြရလိမ့်မယ်ဒါကြောင့်တသမတိတသမမတိရုပ်စီပထဝီပရိဝတိတောတသမတို့ကြောင့်မောင်္ဂလနာချင်းသောမောင်္ဂလန်တေတရားတင်သည့်ပထဝီမပတဝီမြေကြီးကိုပရိဝတိတောပြောမြန်နှံခြင်းငါမာရုပ်စီမနှစ်သက်ပါနှင့်ဣတိဤသို့အာဟမင်ကြတော်မူ၏ဒါကြောင့်ဖျားရှင်ကချင်းတော်မောကလံလင်းချင်းတည်းမဟာမထေရမြင့်ကြီးကိုပြောမြန်လှမ်းမှုရန်အတွက်မနှစ်ချိန်ပါနဲ့ဆိုပြီးတော့ဖျားရှင်ကတမ်းမြစ်တယ်ဖျားရှင်ရဲ့တမ်းမြစ်ချက်တွေကလည်းမမှန်ဘူးလားမှန်နေတယ်မှန်နေတဲ့အတွက်မြေကြီးမြေလောင်ကြီးဩဇာတွေကိုပြောမြန်လှမ်းပြီးတော့ကြွေးကျင်တဲ့အရှင်မောကလံရဲ့ဆန္ဒတက်တွေကိုပြေပါသေးလားမပြေပါဘူးအဲဒီဆန္ဒတက်ပြီးမပြေပါအောင်လဲဘုရားရှင်ကဖုဒ္ဓဘုရားရှင်ရဲ့တပိသာဝကတွေကိုတလေးဇံမစမ်းနဲ့မယောဇံစားကြဆိုတဲ့ဏိကံကဖန်တီးပြီးမပေးဘူးလားသိနေတယ်ကံတည်းရဲ့စီမံပုံလေးတွေကအမတအချိုးကျအကွက်ဝင်မနေဘူးလားဒါကြောင့်နည်းနည်းသတိထားကြနော်လည်းနှလုံးလုံးရှိတဲ့ပါဇက်ကလေးလုံအောင်မပိတ်စည်းနိုင်တဲ့အတွက်ဒီကံလေးတွေကနေပြီးတော့ဒီလိုအကျိုးတရားတွေပေါ်လာအောင်အမျိုးမျိုးဖန်တီးပေးနေတဲ့သဘောကိုအခုလောက်သိရင်တော့တော်တော်သဘောပေါက်လာပြီလို့ထင်ပါတယ်။ဒါပေမဲ့လည်းနောက်ထပ်အရှင်မောကလကမလက်မလျှော့ဘူး။လက်မလျှော့တော့ဘာထပ်ပြီးလျှော့လဲ။သာဓုပန္တသဘောဘိက္ခုတံကောဥဒ္ဓရကုရုံပိဏာယကိစ္ဆေယတိ။ဗန္ဒီဘုံတော်နေဝထွန်းလင်းတောက်ပါတော်မူပါဖြစ်တော်မြတ်စွာဘုရား။သာဓုတောင်းမှန်လျှောက်ထားပါ၏။သဗ္ဗဘိက္ခုတံကောအလုံးစုံသောယန္တံကတိဩဒရကုရုံမြောက်ကျွန်းသို့ပင်နာယဆွမ်းလုံကံကိစ္စယကြွတော်မူပါ။ကြွဖြင့်ပြုတော်မူပါ။မြတ်စွာဘုရားတပည့်တော်တောင်းမှန်ပါれ။အလုံးစုံသောယန္တံကတိမြောက်ကျွန်းသို့ဆွမ်းကံကြွတော်မူပါစေ။ဆိုပြီးတော့ထမှန်ပြီးလျှောက်ထား။အရိကမှာလည်းဘုရားရှင်ကအလမင်္ဂလနာမတေရုစီသဗ္ဗတဘိက္ခုတံကတဩဒရကုရုံပင်နာယကမနံမဂ္ဂလနာခြေသာမောကလံတေတရားတင်ခြေသာမောကလံဒီသဗ္ဗတာဘိက္ခုတံဃာတအလုံးစုံသောယံတံဃာရောဤဩဒရာကုရုံမြောက်ကျွန်းသောပိဏယဆွမ်းလုံကဂမနံကြွတော်မူခြင်းကိုမာအမမရုံစီမနစ်တပါနဲ့အလံမသိတော်ပါခြေသာမောကလံမတော်ဘူးကွယ်တင်းခြေသာဒီအလုံးစုံသောယံတံဃာရဲ့မြောက်ကျွန်းသောဆွမ်းခံဖို့ယံကြွခြင်းကိုမနစ်တပါနဲ့ဆိုပြီးတော့မြတ်စွာဘုရားထပ်ဆင့်ပြီးတမ်းပြတော်မူပြန်တယ်ဘာဖြစ်လို့ဒီလိုတတ်မြင်ရကြလဲဆိုတော့အကြောင်းရှိပါတယ်နော်ဒီနေရာမှာသရဝရီအတွက်မြောက်ကျွန်းဆုံးကကြွရတဲ့ဗတ္တပိသရဝရီရဲ့တန်တမဖောက်ပြန်မှုဆိုတဲ့သဘောတရားတော့မရှိဘူးဆိုတာမှန်တယ်ဒါပေမဲ့လို့ဘာဖြစ်တယ်လဲသရဝရီရဲ့တန်တမအထင်အမြင်လွဲမှားမှုဆိုတဲ့ကြံစည်စီကုမှုတွေဖြစ်ပေါ်နိုင်တယ်နောက်တစ်ချိန်နဲ့ဒီဒုဗ္ဗေကန္တရကတ်ဆိုတာဆိုင်တယ်ဆိုင်လာတဲ့အချိန်ခါမှာဘယ်လိုကြံစည်စီကုမလဲအော်ဘုရားရှင်လက်ထက်ကယဟန်နေရာဒီလကျင့်ခြင်းတမာတိကျင့်ခြင်းပညာကျင့်ခြင်းတွေကိုတကယ်လက်တွေ့ကျင့်ခဲ့တဲ့အတွက်ဒကုအိဏိမနဲ့ပြည့်စုံတယ်ပြည့်စုံတဲ့အတွက်ကြောင့်ဒီကုန်ကျင့်ခြင်းတွေကိုဖြစ်ပေါ်စေပြီးတော့ခုလိုဒုဗ္ဗေကန္တကဆက်ရောက်လာတဲ့အချိန်ခါမှာမြောကျွန်းကိုဆွမ်းခံကြွတော်မူကြတယ်မြောကျွန်းကိုဆွမ်းခံကြွပြီးဆွမ်းနေဖုံးပေးနိုင်တဲ့အတွက်ဒုဗ္ဗေကန္တဘေးမှလွတ်မြောက်တော်မူခဲ့ကြတယ်တို့တရားကမာရီအနေနဲ့လဲဒီဟန်တော်ဒီကိုကြောင်းကျဲစိုက်ပြီးတော့လှူဒန်းပင်းကနေဖို့အကြောင်းမရှိဘူးဘုခမတော်ယဟန်ဒီကတကယ်လက်တွေ့သီလကျင့်ခြင်းသီလကျင့်သီလကျင့်ခြင်းသမာဓိကျင့်ခြင်းပညာကျင့်ခြင်းတွေကိုပြည့်ပြည့်စုံစုံမဖြစ်ခြင်းတဲ့အတွက်ညောင်ကျွန်းလည်းဆုံးကမကြွနိုင်ဘူးတို့အတွက်တို့ကလည်းကြောင်းကျဲစိုက်ပြီးလှူဒန်းနေရတဲ့စက်ပြင်ဖြစ်ဖောက်ဖောက်ပြန်ပြန်ကြံစည်စေကုမှုတွေဖြစ်နိုင်တယ်အဲဒီလိုဖြစ်ခဲ့မယ်ဆိုလို့ရှိရင်တကယ်လက်တွေ့သီလကျင့်ခြင်းသမာဓိကျင့်ခြင်းပညာကျင့်ခြင်းတွေကိုကျင့်နေတဲ့အရိယာတော်ကောင်းတွေကိုမဟုတ်မတရားဆွဆွဲခြင်းဆိုတဲ့သဘောတရားပေါ်မလာဘူးလားပေါ်လာတယ်။ကဲ့ရဲ့ရှုပ်ချခြင်းဆိုတဲ့သဘောတရားတွေပေါ်လာတယ်။ပေါ်လာခဲ့ရင်လည်းထိုသဘောတရားတွေအပယ်ကိုမရောက်နိုင်ဘူးလား။မ
ရောက်ရှိသွားနိုင်ကြတယ်ဒီအချက်ကိုဘုရားရှင်ကမြင်တော်မူတယ်ဒါပေမဲ့လို့အကံရည်မြတ်ဒီနေရာမှာဘုရားရှင်ကခွင့်ပြုခဲ့မယ်ဆိုလို့ရှိရင်အရှင်မောဂလန်ကမလုပ်မလဲယတိပါဏဘဂဝါအနုဇာတိယထေရကိင္ကရိယကိင္ကရိယတိယတိပါဏအကရေဘဂဝါဘုံတော်၆ပါးတခင်ဘုရားရှင်သည်အနုဇာတိယခွင့်ပြုညာအံထေရအရှင်မောဂလန်ကိုရောမြတ်တိကိင္အပေတို့လင်ကရိယပြုလုပ်နိုင်လျာနီဘယ်လိုလုပ်မလဲမဟာသမုဒ္ဒဧကိနဗဒဝီတိဟာရိနအတိကမိတ္တဗမ္မာတိကမတ္တအတိဋ္ဌိတဝါနလေလူပုသိမန္တပုသိမန္တတောဥဒ္ဒကုရအဘိမုခံမကန္တိဟရိတဝါဥဒ္ဒကုရုံကမနာကမနာတမ္ပဏိဌာနိကတဝါတတိယယထာမိကုကောသရကမ္မဝိယယထာဒုက္ခပိဏာယပဝိတ္တတဝါနခိနိခမေယုံတိဘာပြောတယ်မဟာသမုဒ္ဒမဟာသမုဒ္ဒရာကြီးကိုဧကိဏဗဒဝီတိဟာရိနခြေတဖို့လှမ်းယုံမြဖြင့်အတေကမိတ္တဗံကြော်လွှတ်လွန်မြောင်းနိုင်တဲ့မာတိကမတ္တံမြောင်းငယ်မြကိုအတိတ်တေဝအဋ္ဌံတော်မူ၍အမတန်ကြီးကျယ်နေတဲ့မဟာသမုဒ္ဒရာကြီးဒီမဟာသမုဒ္ဒရာကြီးကိုခြေတန်းလှမ်းလှမ်းယုံတဲ့ဟိုဘက်ကန်းကိုရောက်နိုင်တဲ့မြောင်းငယ်လေးတစ်ခုလို့သူကဖန်ဆင်းမယ်တကိုးရှင်တို့ရဲ့အရာမကျန်စီကောင်းဘူးနော်အဲဒီလိုဖန်ဆင်းပြီးတော့နလေရုပုသိမန္တတောနလေရုပုသိမန္တအမိရတဲ့တမပင်မှဩဒရာကိုရောအဘိမုခမြောင်ကျွန်းသောရှေရှုမကန္နံမကိုနိရိတ်တဝါထုတ်ဆောင်၍ဘုရားရှင်ဤတကွယဟန်တံဃာရင်သိန်းသုံးနေထိုင်ရာဖြစ်တဲ့နလေရုပုသိမန္တအမိရတဲ့တမပင်ရင်ကနေပြီးမြောင်ကျွန်းကိုလမ်းမကြီးဖြောင်းနေအောင်ဖောက်လိုက်မယ်ဘုန်းကြီးတို့စိတ္တလတောင်ကျွန်းကိုဒီလမ်းမျိုးတစ်ခုလောက်ဖောက်ပေးနိုင်ရင်မကောင်းဘူးလားဟမ်သိမ့်ကောင်းမယ်ထင်တယ်ဟုတ်တယ်မလားလမ်းမကြီးကိုဖြောင်းတော့အောင်ဖောက်လိုက်မယ်ဖောက်ပြီးတော့ဘာဖြစ်လဲဩဒရာကုရုံယောက်ျွန်းကောကမနာကမန္တတံပါနေဌာနိသွာလန်လန်နှင့်ပြည့်စုံတဲ့နေရာဌာနနဲ့ကတ္တဝါဖန်တီးရဲ့ကတ္တဝါဖန်စင်းရဲ့တတိယပြတော့ပြလျာဤမြောင်ကျွန်းကိုသွားဖို့လာဖို့လမ်းပြည့်စုံနေတဲ့လမ်းတစ်ခုဖန်စင်းပြီးတော့ပြမယ်ယထာဘိခုယထာကျင့်တော်သောအချင်းအဖြစ်ဘိက္ခုယံတော်တို့သည်ဂောသရာကမ္မဝိယသွမ်းကံရောကဲ့သို့ယထာဒုက္ခံချမ်းညံသောတာပိဋ္ဌယဆွမ်းလို့ငါပုရိသေတဝဉ္ကြီးရောက်တော်မူ၍ပုရိသေတဝကြွဝင်တော်မူ၍နိခမေယုံထိုးရွာမှပြန်ထွက်နိုင်ကြကုန်လျာ၏တထာဒုက္ခတောသောအချင်းယအဖြစ်နလေရုပုသိမန္တတောနလေဒုနလေရုပုသိမန္တအမိရတဲ့တမပင်မှဩဒရာကုရအဘိမုခံမြောက်ကျွန်းတဲ့ရှေရှုမေဃံလမ်းမကောနိရိတဝထုတ်ဆောင်၍ဩဒရာကိုယ်တော်မြောက်ကျွန်းကောကမနာကမန္တတံပါနေဌာနိသွာလန္နလန်းနှင့်ပြည့်စုံတဲ့နေရာ၌ကတ္တဝါဖန်ဆင်း၍ဓာတိယပြတော်မူလျာ၏ယဟန်ဒီခြံညံတတလလကူကူမိမိတို့ရဲ့ဆွမ်းကံအတွင်းကိုဝင်လိုက်ပြန်ကြွလိုက်နဲ့လုံနိုင်သလိုအလားတူပဲမြောက်ကျွန်းကိုလည်းလွယ်လွယ်ကူကူခြံညံတတဖြင့်သွာလန္နလန်းနှင့်ပြည့်စုံတဲ့နေရာမှထပြီးတော့မဟာသမုဒ္ဒရာကိုဖြစ်တလန်းလှမ်းယုံနဲ့ရောက်နိုင်တဲ့မြောင်းငယ်လေးအသွင်ဖန်ဆင်းပြီးတော့ဩဒရာကုရုခေါ်တဲ့မြောင်းကျွန်းတို့ကြွနိုင်လောက်အောင်ဖန်တီးပေးမယ်ဒီလိုအရှင်မောဂလမှာဆန္ဒရှိတယ်။ဗတိလိုဆန္ဒရှိတဲ့အတွက်မြတ်စွာဘုရားကိုတင်ပြလျှောက်ထားခြင်းဖြစ်ပါတယ်ဒါပေမဲ့လို့မြတ်စွာဘုရားကခွင့်ပြုသလားခွင့်မပြုဘူးဘာဖြစ်လို့လဲအကြောင်းရှိတယ်နော်ဒီလိုသာခွင့်ပြုလိုက်ရင်နောင်လာနောင်သားတွေကအရှင်မောက္ခလလိုတကောမကြီးလို့ဒီလိုဖန်ဆင်းပြီးမလုပ်နိုင်ရင်ဒင်းတို့ဟာသီလကျင့်ခြင်း၊တမာတိကျင့်ခြင်း၊ပညာကျင့်ခြင်းကိုတကယ်လက်တွေ့ကျင့်တဲ့ပုံကိုယ်တွေမဟုတ်ပါဘူးဆိုတဲ့ဆွဆွေးချက်တွေပေါ်မလာနိုင်ဘူးလား။ပေါ်လာလိမ့်မယ်။ဒါကြောင့်ဥစဉ်တို့ဘုရားရှင်ကိုဒီကတတ်သည်အရှိကိုမြင်တော်မူတဲ့မြင်မွေးတဆုံးတော်ကိုမြင်တော်မူတဲ့ပုံကိုယ်မျိုးဟုတ်သလား။မဟုတ်ဘူး။ဒါကြောင့်လောကမှာဘုရားရှင်ရဲ့တပည့်တော်ကဖြစ်ချင်နေတဲ့ပုံကိုယ်မှန်ခဲ့ရင်အရှင်ကိုမျောမြင်တတ်ဖို့တော့မလိုဘူးလားလိုအပ်တယ်ကဲဝတ်တော်စနေပါးနဲ့ကခုဟောလာတာကမယောဇံစရတဲ့ဝတ်တော်ပဲနော်ဒီမယောဇံစရတဲ့ဝတ်တော်လေးကိုဟောပြီးတဲ့အချိန်ခါဒီမယောဇံစရတဲ့ဝတ်တော်ကကိုးကုမြဝတ်တော်ဖြစ်ပါတယ်အဲ့ဒီကိုးကုမြဝတ်တော်ပြီးတဲ့အချိန်ခါကျတော့ဆယ်ကုမြဝိဘတ်တော်ကဘာလဲနိဗ္ဗုဒေဝတ္တမနမိမန္နဗုဒ္ဓံနိဟေထေယိဧနာကမ္မဝိပါကေနပိဋိဒုက္ခံအဟုမမနိဗ္ဗုဒေဝတ္တမနမိလက်ဝေဘွေတိထင်ရှားဖြစ်ပေါ်လာခဲ့သောမန္နဗုဒ္ဓံလက်ဝေသမ္မာကိုနိဟေထေယိညှဉ်းပန်းနှိမ့်ဆက်ခဲ့ဘူးလေပြီ
ဝါခါကိုရိုက်ချုပ်ခဲ့ဘူးလေပြီဒိနာကမ္မဝိပါကိဏထောအကုသိုလ်ကံရဲ့စွမ်းအားကြောင့်မမ္မငါဖျားရှင်ဤတဏ္ဍန်တော်၌ပိဋိဒုက္ခခန္ဓာကြီးဆိုတဲ့ဆင်းရဲဒုက္ခဝေဒနာသည်အဟုထင်ရှားဖြစ်ပေါ်တော်မူခဲ့လေပြီတခုသောဘဝမှာပေါ့ဥစဉ်တို့ဘုရားအလောင်းတော်ကလက်ဝေသမားဖြစ်ပါတယ်လက်ဝေသမားမှသူကတာမန်လက်ဝေသမားတော့မဟုတ်ဘူးလူခတ်ပုပုလေးလို့အဆုံးရှိတယ်နော်ခတ်ပုပုလေးတောရွာတရားမှာလူသားဖြစ်တော့ခတ်ပုပုလက်ဝေသမားလေးတဦးဖြစ်ခဲ့တယ်ဒါပေမဲ့ခုခေတ်အပြောနဲ့ပြောရင်တော့ကဘာကျော်လို့တောင်ပြောချင်းပြောနိုင်ပါတယ်ခွန်အပ်ဗလကောင်းပြီးတော့ထောင်ထောင်ပေါင်းပေါင်းလက်ဝေသမားတဦးကမြို့စဉ်ရွာစဉ်လှည့်လည်ပြီးတော့လက်ဝေထိုးလာတယ်ဘုရားလုံးနေထိုင်တဲ့တော်ရော်လေးရောက်ရှိလာတဲ့အချိန်ကလက်ဝေစင်မော်တက်ပြီးတော့သူကလက်ပန်းပုတ်တင်ခတ်ပြီးတော့ပို့တောင်းတယ်။တတိရှိတဲ့ကောင်ထွက်ခဲ့ပေါ်လေ။ဘယ်နေတော့ဒီကြောင့်မကွယ်တတိရှိတဲ့လူတွေများရှိနေလားဟမ်။အဲဒီလက်ထွက်ခဲ့ဖို့ပို့တောင်းလိုက်တဲ့အချိန်ကဘုရားလုံးကလည်းမခံနိုင်တဲ့စိတ်နဲ့လက်ဝေစင်မော်တက်ပြီးတော့ဒီလက်ဝေသမားနဲ့လက်ဝေထိုးကြတယ်။လက်ဝေသမားကခါးကန်ပြီးတော့ရိုက်ချိုးလိုက်တာဟိုဘက်လက်ဝေသမားကြီးခါးချိုးသွားတယ်။အဲဒီအကုသို့ကံကဘုရားပရိနိဗ္ဗာန်မစံမီဆယ်လောက်မြောက်မှာလာပြီးတော့အကျိုးပေးတယ်နော်အကျိုးပြီးတော့မြတ်စွာဘုရားဘာရင်လုပ်တယ်လဲကံဆိုတာကနော်သရဝတိမှာအနည်းနဲ့အများတော့ရှိတတ်ပါတယ်သရဝတိတန္တရာခိကျင်းနေတဲ့အချိန်ခါမှာသာကောင်တကောင်ရဲ့နောက်ကောင်မုံဆိုးကမြားနှစ်စင်းဖြင့်လိုက်နေတယ်လို့ပဲသာကောင်နောက်ကောင်သားကောင်ကိုမြင်တဲ့အခါသားကောင်ကမြားနှစ်စင်းနဲ့ချိန်ပြီးတော့သားကောင်ကိုနောက်ကလိုက်တယ်မဟုတ်ဆိုးဟာမမြားနဲ့မြားတစ်စင်းပဲဆိုတော့နော်နှစ်စင်းကဥပမာအနေနဲ့နောက်ထပ်ထပ်ပြောမယ်ကဲသားကောင်တစ်ကောင်ကိုတွေ့ပြီးဆိုမဟုတ်ဆိုးကနောက်ကနေမြားနဲ့ချိန်ပြီးတော့လိုက်ပြီတွေ့တဲ့နေရာမှာဒီသားကောင်ကိုမြားနဲ့ပြစ်ထည့်လိုက်တယ်တွေ့တယ်ဆိုတာကမိလောက်တဲ့နေရာရောက်ပြီးဆိုရင်ဒီမြားဖြင့်ဒီသားကောင်ကိုပြစ်ထည့်လိုက်တဲ့အခါဒီသားကောင်ကိုဒီမြားကမှန်သွားတယ်အဲ့ဒီပုံစံအတိုင်းပဲသရဝတိတန္တရာခိကျင်းနေတဲ့အချိန်ခါမှာနောက်ကနေပြီးတော့ကုသကံဆိုတဲ့မြားတစ်စင်းအကုသကံဆိုတဲ့မြားတစ်စင်းမြားနှစ်စင်းကနောက်ကအမြဲတမ်းလိုက်နေတယ်အကျဉ်းခါမှာအကုသကံဆိုတဲ့မြားကမိလောက်ပြီဆိုရင်အကုသကံဆိုတဲ့မြားကဝင်စုတော့တာပဲအကျဉ်းခါမှာကုသကံဆိုတဲ့မြားကမိလောက်ပြီဆိုရင်လည်းကုသကံဆိုတဲ့မြားကဝင်စုတာပဲနောက်ကမုတ်ဆိုးနဲ့တူနေတဲ့ကံကပစ်ထည့်လိုက်တာနော်အဲ့ဒီပုံစံအတိုင်းပဲမြတ်စွာဘုရားပြိဋိဘာမဇ္ဈိမဆယ်လမြောက်ဆိုကြသို့နော်ဝေလူဝရောမှာနောက်ဆုံးဝါစုဝါကတော်မူတဲ့အချိန်ခါမှာဝါစုလက်ပြင်းလေးကနေစပြီးဒီခန္ဓာတဲ့ဝေဒနာပေါ်ခဲ့ပါတယ်ဒီခန္ဓာတဲ့ဝေဒနာဒီမရဏတိကဝေဒနာလို့အဆိုရှိပါတယ်သေခြင်းလှိုင်းရဲ့အဆုံးအပိုင်းကြားရှိနေတဲ့ဝေဒနာသေမပြောင်းမဲ့ဝေဒနာမသေလျင်ပြောင်းမလားမပြောင်းတော့ဘူးကံကအကျိုးပေးလာပြီနော်အကျိုးပေးလာတဲ့အချိန်ခါမှာဘုရားရှင်ကပါလို့တယ်နေ့စဉ်နေ့စဉ်မြတ်စွာဘုရားဖလတ်တမပတ်တွေကိုဝင်စားတော်မူပါတယ်အဲ့ဒီဝင်စားတော်မူတဲ့ဖလတ်တမပတ်နဲ့ဒီခန္ဓာနဲ့ဝေဒနာကိုခွာဖို့ရန်အတွက်မလုံလောက်တဲ့သဘောဖြစ်နေတယ်နေ့စဉ်နေ့စဉ်ဝင်စားမြတ်ဖလတ်တမပတ်ကိုတော့ဝလင်ဇနဖလတ်တမပတ်လို့ခေါ်ပါတယ်ဘုရားရှင်အရတ္တမေညာဘုံညာရရှိတော်မူပြီးတော့မေညာအရတ္တမေညာရဲ့နောက်မှာပေါ်လာတဲ့ဖလတ်တမပတ်ကိုတော့မေဃနန္ဒရဖလတ်တမပတ်လို့ခေါ်တယ်ဘုရားဖြစ်တော်မူပြီးတော့နေ့စဉ်လိုလိုအခါခွင့်တင်တဲ့ဝင်စားတော်မူတဲ့ဖလတ်တမပတ်ကိုတော့ဝလင်ဇနဖလတ်တမပတ်လို့ခေါ်ပါတယ်ဘုရားရှင်အမြဲတမ်းသုံးဆောင်တော်မူတဲ့ဖလတ်တမပတ်ဖြစ်ပါတယ်ခုဒီခန္ဓာဝေဒနာပေါ်လာတဲ့အချိန်ခါကျတော့ဘုရားရှင်ကဒီဝလင်ဇနဖလတ်တမပတ်ဖြစ်မလုံလောက်တဲ့အတွက်အာယုသင်္ခါရဖလတမပတ်သတ္တုကိုအရှိခိုင်ကတိတော်အောင်ပြုပြင်ပေးနေတဲ့ဖလတမပတ်တစ်မျိုးကိုဝင်စားတော်မူရတယ်။ဒီအာယုသင်္ခါရတမပတ်ကိုအာယုပါလကဖလတမပတ်သတ္တုကိုပရိနိဗ္ဗာန်စံမဲ့နောင်လာမဲ့ပရိနိဗ္ဗာန်စံမဲ့ဆယ်လမြောက်ဖြစ်တဲ့ကဆုံလပြည့်နေအထိသတ္တုအရှိခိုင်ကတိတန်ရဲ့အတွက်ထိမ့်သိမ့်စောင့်ရှောက်ပေးတဲ့တမပတ်ဖြစ်ခြင်းကြောင့်အာယုပါလကဖလတ်တမပတ်လို့လည်းခေါ်တယ်။ကဆုံလားပြည့်တိုင်အောင်ပြိဋိဘံစံတော်မူမဲ့ကဆုံလားပြည့်တိုင်အောင်သက်တော်ကိုပြုတည်တတ်အောင်ပြုပြင်ပေးနေတဲ့အတွက်ဇီဝိတသင်္ခါရဖလတ်တမပတ်လို့ဒီလိုလည်းခေါ်ပါတယ်။အာယုသင်္ခါရဖလတ်တမပတ်အာယုပါလကဖလတ်တမပတ်ဇီဝိတသင်္ခါရဖလတ်တမပတ်ဆိုပြီးအမည်သုံးမျိုးနဲ့ခေါ်တော်မူတယ်။အဲဒီဖလတ်တမပတ်ကိုမြတ်စွာဘုရားဝင်စားတော်မူရပါတယ်။
ဘယ်လိုဝင်စားတယ်လို့မေးတော့ရူပတတကဝိပဒနာရှုနီးအရူပတတကဝိပဒနာရှုနီးတို့ဖြင့်ဝိပဒနာဘာဝနာကမ္မထာနေကိုပြန်ရှုရတယ်ဒီဌာနမှာတချို့တချို့ပုဂ္ဂိုလ်တွေကိုဒီရူပတတကဝိပဒနာရှုနီးအရူပတတကဝိပဒနာရှုနီးဆိုတဲ့ရှုနီးတွေကိုဘုန်းကြီးတို့လည်းသင်ပေးနေပါတယ်နော်မိမိတို့အတွက်ဘုရားရှင်လက်တွေ့ကျင့်သုံးသွားတဲ့ကျင့်စဉ်တွေကိုကျင့်ရတဲ့အတွက်တို့အယတ်တော်နေစွာလို့တော့မပြောနိုင်ဘူးလားပြောနိုင်ပါတယ်နော်ဘုရားရှင်ကျင့်သွားတဲ့ကျင့်စဉ်တွေပဲအဲ့ဒီရူပတတကဝိပဒနာရှုနီးအရူပတတကဝိပဒနာရှုနီးဆိုတဲ့ဒီဝိပဒနာရှုနီးတို့ဖြင့်ဝိပဒနာဘာဝနာကရမထံကိုသတိကြစီပြန်တော်မူပြီးတဲ့နောက်ဟောအထွတ်ထိပ်ဖြစ်တဲ့သင်္ခါရုပ္ပကညာတော်တို့ရောက်ရှိလူဆဲဆဲအချင်းခါမှာဘုရားရှင်ကအရတ္တဖို့တမဘတ်ကိုမဝင်စားမိလိမ့်မှကပ်ပြီးတိတ်ထန်တော်မူရတယ်။ဒီနေ့မှနောင်ပြိဋိဘံစံမိကဆုံလာပြည့်နေအထိဒီခန္ဓာဝေဒနာတိမပေါ်ပါစေတည်းဆိုပြီးတိတ်ထန်တော်မူရတယ်။တိတ်ထန်တော်မူပြီးတဲ့နောက်မှာအရတ္တဖို့တမဘတ်ကိုဆက်လက်ပြီးဝင်စားတော်မူတယ်။အဲဒီလိုဝင်စားတော်မူပြီးတဲ့အခါအရတ္တဖို့တမဘတ်မှထလိုက်တဲ့အခါဒီခန္ဓာဝေဒနာတိကွာကျသွားတယ်။ဘုရားရှင်ကရောက်နာတန်တန်အစဉ်မှမပေါ်ဘူး။နောက်နေ့ထပ်မှပြီဒီပုံစံအတိုင်းပဲဆက်လက်ပြီးဝင်စားတော်မူရပြန်တယ်ဒီပုံစံအတိုင်းပဲဒိဋ္ဌံတော်မူရဆေလတိုင်တိုင်မြတ်စွာဘုရားဒီအာယုသင်္ခါရဗလသမဘတ်ကိုဝင်စားတော်မူရပါတယ်နေ့စဉ်နေ့စဉ်ဒီလိုဝင်စားနေတဲ့ဒီဗလသမဘတ်ကအာယုသင်္ခါရဗလသမဘတ်ဖြစ်ပြီးအဲဒီအာယုသင်္ခါရဗလသမဘတ်ကိုဘုရားရှင်ဒီဝါဇုလမြတ်ပါသည်တဘူရဲလက်ဖြင့်ဒီအထိဇက်တဲ့ဝင်စားလာတော်မူခဲ့ပါတယ်တဘောရဲလည်းနေ့ကြတော့မြတ်စွာဘုရားသည်ဝေဒာလီပိစာပါဠိရိမာသရင်သုံးစံဤတော်မူကမနကလည်းပြိဋိဘံစံဖို့ရန်အတွက်လာပြီးလျှောက်ထားတောင်းမှန်တဲ့အချိန်ခါမှာဘုရားရှင်ကလည်းသဘောတူပြီးတော့အဲ့ဒီသင်္ခါရလက်တော်မူလိုက်တယ်တဘောရဲလည်းကနေပြီးတော့ကဆုံလက်ပြေကိုလှမ်းမြှောက်ပြီးရေတွက်မယ်ဆိုရင်တော့သုံးလပဲကြံပါတယ်နော်အဲ့ဒီသုံးလပြည့်တဲ့နေ့ကြတော့မြတ်စွာဘုရားအာယုသင်္ခါရလွတ်တော်မူလိုက်တယ်။အာယုသင်္ခါရလွတ်တော်မူတယ်ဆိုတာကဘာပြောတာလဲ။ဘက်တော်ကိုထိမ့်သိမ်းစောင့်ရှောက်ပြုမြင်နေတဲ့ဒီအာယုသင်္ခါရဖလတမဘတ်ကိုငါဖျားသည်ဒီတဘူရဲလပြည့်မှဒီကဆုံလပြည့်နေ့တိုင်အောင်အထိသာနေဝင်စားတော့မယ်။ကဆုံလပြည့်နေ့ကြော်သွားခဲ့တော့ငါဖျားသည်နောက်ထပ်တဖန်ဒီအာယုသင်္ခါရဖလတမဘတ်ကိုမဝင်စားတော်ဘူးလို့ဆုံးဖြတ်ချက်ချခြင်းကိုပဲအာယုသင်္ခါရလွတ်တော်မူတယ်လို့ခေါ်ပါတယ်နော်ထိုအာယုသင်္ခါရလွတ်တော်မူပြီးတဲ့နောက်ထိုနေ့မှာပဲမြတ်စွာဘုရားဝေဒာလီပိမဟောတော်အတွင်ဇွလိမောချံအထွတ်ထက်တားတဲ့ပြတ်တကြောင်းကြီးကိုပြန်ကြွပြီးတော့ယဟန်တန်ကအစီဝေခေါ်တော်မူစေတယ်ခေါ်ပြီးတဲ့နောက်ထိုယဟန်တန်ကတွေကိုမြတ်စွာဘုရားကငါဖျားရှင်ဒီအကျင့်တရားတို့ကိုထုတ်ထွင်သိမြင်တော်မူတယ်ငါဖျားထုတ်ထွင်သိထားတဲ့ဒီတရားတွေကိုသင်္ခေတတို့ဒီကောင်းစွာသင်ယူပါကောင်းစွာသင်ယူပြီးတော့ကောင်းစွာကျင့်ကြံကြုတ်ကိုပွားများအပ်ထုတ်ကြပါဒီလိုကောင်းစွာသင်ယူပြီးကောင်းစွာကျင့်ကြံကြုတ်ကိုပွားများအပ်ထုတ်မယ်ဆိုရင်သတ္တမ၃ညသာသနာလို့ခေါ်ဆိုအပ်တဲ့ဒီသာသနာတော်ကြီးဒီအရှိခိန်ကန့်တည်တံ့သွားလိမ့်မယ်အဲ့ဒီငါဖျားထုတ်ထွင်သိမြင်ပြီးမှခေါ်ကြထားတယ်ဆိုတဲ့ဒီတရားတွေဒီဘာတရားတွေလဲလို့မေးတော့တတိပ္ပဏိဘသမ္မပ္ပဏိဘအိန္ဒိဘ၄ပါးအိန္ဒိယ၅ပါးဘုံ၅ပါးဘုဇဉ်၇ပါးမက္ကင်၈ပါးပဲဖြစ်တယ်ဒီဗောဓိမက္ခိယဓမ္မအပြား38ပါးသောတရားတွေကိုသင်ချင်းသားတို့ကောင်းမွန်ယူနေစွာသင်ယူကြပါသင်ယူပြီးတဲ့အချိန်ခါမှာတကယ်လက်တွေ့ကျင့်ကြံကြုတ်ကိုပွားများအထောက်ကြပါဆိုပြီးမြတ်စွာဘုရားတိုက်တွန်းတယ်တိုက်တွန်းပြီးတော့ဘာအမေ့ရှိလဲအန္တဒာနိပိကရေအမန္တယာမိဝဝယဓမ္မသင်္ခါရအပ္ပမတိနသမ္ပါတိတဤတော်တိနာမန္တနာအိသိယေနတထကတောပရိနိဗ္ဗာဟိတတိဘိကဝေခေတယံတို့ဤဒာနိယဒာနိယခောခန္ဓာတုံမေသင်္ခေတတို့ကိုအမန္တယာမိငါဖျာမြင်ကြတော်မူပေအံသင်္ခါရယုံနာဓမ္မသင်္ခါရတရားမှန်သမျှတို့သည်ဝေယဓမ္မပြည့်စုံပြည့်ချင်းသဘောရှိကြလေကုန်၏အပမတိနထောယုံနာဓမ္မသင်္ခါရတရားတို့အပေါ်၌ပြည့်၍နေတဲ့ထောယုံနာဓမ္မသင်္ခါရတရားတို့အပေါ်၌မမေ့မလျော်ခြင်းအပမတတရားနှင့်သမ္မာတိတ္တပြည့်စုံအောင်နေထိုင်ကြကုန်လော့
ဣဒောဤနေမဒိနာမဒနာတုံလာတို့၏အစီအနာကြောလွန်လွန်မြောက်ဖြစ်သောအချိန်ကာလ၌တထကတတတတတအမိရတော်မူသောဒီလိုရှင်ဟံငါဖျားဤပရိနိဗ္ဗာန်ပရိနိဗ္ဗာန်ဝင်ဆံယုံသိင်ချုပ်ငင်းခြင်းသည်ဝိတ္တတိဖြစ်ပေါ်ပေလိမ့်မယ်တိတိကြကြမြတ်စွာဘုရားကြီးညာပါれဘယ်ချင်းခမလဲသုံးလကြွတင်ပြီးတော့ကြီးညာတယ်နာမည်ကြောင့်ဖြစ်တဲ့ ရဟုလာတန်ကြီးစီလို့ခေါ်ဆိုအပ်တဲ့ဆိုင်ဆရာပုဂ္ဂိုလ်တို့ကတော့ဘာသူ့ရဲ့ကျမ်းစာတစ်ခုမှသူကဘာပြောလဲဘုရားရှင်ဟာကျွတင်ပြီးတော့စနစ်တကျသိတတ်တဲ့ဉာဏ်တော်တွေရှိတယ်မရှိဘူးဆိုတာဒီပညာချက်တွေကိုကြည့်ရင်မသိနိုင်ဘူးလားသိနိုင်တယ်ကဲတရားကြီးတွေဒီကောင်ကြီးတွေရောဘုန်းကြီးတို့ရောမိမိတို့ဘယ်နည်းဘယ်ရမှာဘဝစသိမ့်မယ်ဆိုတာကျွတင်သိကြမယ်ဆိုရင်မကောင်းဘူးလား ကောင်းတယ်ကောင်းတာဘုန်းကြီးကပြောနေလို့ပါဘာကောင်းလဲဆိုတာကိုယ်စိုးကြစို့နော်ဒီနေ့ကတရားဟောပြီးတဲ့အခါမှာတရားဟောတဲ့ပုဂ္ဂိုလ်ကကိုယ်တရားနာနေတဲ့ပုဂ္ဂိုလ်တွေကအလုံးသိကြတော့မယ်ထားလိုက်နမူနာကြောက်တော့ကြောက်မသွားပါနဲ့ဟုတ်တယ်မလားနမူနာပြောတာသိကြမယ်ဆိုလို့ရှိရင်နိဗ္ဗာန်ဘာလို့မယ်ဆိုတဲ့စီမံကိန်းကြီးကိုအကုန်လုံးဖြတ်သိလို့မရဘူးလားရပါတယ်ဘုန်းကြီးကအဲ့ဒီစီမံကိန
မစင်းဒုက္ခကိုရှီလျောက်အောင်ဖန်တီးပင်းနေတဲ့စီမံကိန်းနေမဖြစ်ဘူးလားဖြစ်နေတယ်ဒါကြောင့်အဲ့ဒီစီမံကိန်းအလုံးကိုဖြစ်သိမ့်နိုင်တဲ့မရဏာနုဒရီကမ္မထာနေကိုဖျက်ရှင်ကထက်ခါထက်ခါပေါများစီခြင်းမာတယ်နော်ပေါများစီခြင်းနဲ့အတွက်မိမိသိမဲ့နေ့ကိုသာအတိကျသိပါသည်သိနေတဲ့ပုဂ္ဂိုလ်သည်ဒီမသိမိမှငါဘာဒီလုံးတဲ့နေဆိုတာကိုတော့အတိကျသူလုံးမဲ့ဆိုတဲ့ဆုံးဖြတ်ချက်တော့ခြာကောင်းချက်နိုင်ပါတယ်ခြာကောင်းချက်နိုင်တယ်လို့ပြောတာကမခွဲနိုင်တဲ့ပုဂ္ဂိုလ်တွေလည်းရှိနေလို့ပြောတာပါဟုတ်လားတခါကြီးဟင်းအဲ့ဒါကြောင့်ဘုရားတို့မြတ်စွာဘုရားသည်မိမိပြိဋိဘံစံမဲ့နေကိုသုံးလမြောက်တဲ့ကကြိုတင်ပြီးအတိအကျကြီးညာခဲ့တယ်။ကြီးညာတဲ့အတိတ်နဲ့ကဆုံးနှပြနေမှာပြိဋိဘံမစံဘူးလား။စံသွားတယ်။ဒါပေမဲ့လို့ဒီမှာပြောချင်တဲ့အချက်ကသူတော်ဘာကိုခန္ဓာအောင်ပြုလုပ်ခဲ့တဲ့အကုသိုလ်ကံကမိမိကိုတဖန်ခန္ဓာခြင်းဆိုတဲ့ဒုက္ခဝေဒနာကိုထပ်မံပြီးမဖြစ်စေဘူးလား။ဖြစ်စေတယ်။သူတော်ဘာခန္ဓာရဘလောက်ကြာမေတော့မပြောတတ်ဘူး။လက်ဝိသေးချင်းခါကိုကြိုးတော့အောင်ရိုက်ချိုးလိုက်တယ်မေမတိတော့မပြောတတ်ဘူးနော်ခါကြုံအောင်ရိုက်ချုပ်လိုက်တဲ့အတွက်တစ်ဖက်ပုဂ္ဂိုလ်မှာခံစားရမယ့်ဆင်းရဲဒုက္ခဝေဒနာမှန်တော်လဲထိုကံကအကျိုးပေးတဲ့အခါမိမိကိုတဖန်ပြန်ပြီးဒီကံဒီကခံစားအောင်မဖြစ်ပေါ်စေဘူးလားဖြစ်ပေါ်စေတယ်ဒါကြောင့်ကံရဲ့အကျိုးကိုမြတ်စွာဘုရားကတတ်သိတော်မူတဲ့အတွက်ဒီလိုကံမျိုးတွေကိုတော့မြတ်စွာဘုရားကွန်အောင်ကြိုးစားဖို့အထူးတိုက်တွန်းထားတယ်နော်ကုသလံကုသလံဇဟံယဟန္တာဖြစ်အောင်ကြိုးစားအပ်ထုတ်တယ်ဆိုတာကကုသိုလ်ကံရဲ့အကျိုးကိုလည်းအလိုမရှိဘူးအကုသိုလ်ကံရဲ့အကျိုးကိုလည်းအလိုမရှိဘူးကုသိုလ်ကံတွေကအကျိုးပေးပြီဆိုရင်ဘာတွေပေးမလဲအစဉ်တမ်းမြင်မနေတဲ့လူချမ်းသာနတ်ချမ်းသာမြမချမ်းသာဆိုတဲ့ဒီချမ်းသာဒုက္ခတွေကိုပေးမယ်အဲဒီလိုချမ်းသာဒုက္ခတွေပေးပြီဆိုရင်ဒီချမ်းသာဒုက္ခတွေကိုတခွဲကြည့်လိုက်တော့ပရိသန္တိနေရတဲ့ဒုက္ခအောက်ထင်ဆုံးအဖြစ်ရှိမယ်ဟိုရတဲ့ဒုက္ခရှိမယ်၊နာရတဲ့ဒုက္ခရှိမယ်၊သိရတဲ့ဒုက္ခရှိမယ်။မိမိကရာဂမကင်းသေးတဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်ရာဂမိတွေအလောင်းမြိုက်ခံရမယ်၊ဒေါသမိတွေအလောင်းမြိုက်ခံရမယ်၊မောဟမိတွေရဲ့အလောင်းမြိုက်တဲ့တန်ချက်ကိုခံရမယ်။ဒါရင်လားမကနေဘူး။မိမိကရာဂမကင်းသေးတဲ့ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်မိမိပိုင်ဆိုင်နေတဲ့သို့မဟုတ်မိမိနဲ့ဆက်ဆံနေတဲ့သိရှိသက်မဲ့ကာမဝဋ်ထုအဆုစုတွေကိုအခြေခံပြီးတော့ဆိုရခြင်းဆိုတဲ့တောကတရားငိုကြွေးမြည်တမ်းရခြင်းဆိုတဲ့ပရိဒေဝတရားကိုဆင်းရခြင်းဒုက္ခတရားစိတ်ဆင်းရခြင်းဒေါမနတတရားပြင်းစွာပူပန်ရခြင်းဥပယာတတရားဆိုတဲ့မကောင်းတဲ့အကုသိုလ်ကိလေသာအပူမီးတွေရဲ့လောင်မြိတ်တဲ့တန်ချက်ကိုလည်းမခံရဘူးလားခံရမယ်ဒါကြောင့်ဒီကုသိုလ်ကံကြောင့်ရရှိတဲ့အကျိုးတရားတွေဟာကောအလွန်ကြီးကောင်းပါတယ်လို့တစ်ဖက်သာပြောနိုင်မလားမပြောနိုင်ဘူး။အကုသိုလ်ကံကြောင့်ရရှိမဲ့အကျိုးတရားတွေကတော့ပုံပြီးခက်ဆက်တဲ့သဘောရှိတယ်။ဒါကြောင့်ယဟန္တာပုဂ္ဂိုလ်များများဒီကုသလံကုသလံဇဟံဆိုတဲ့အတိုင်းကုသိုလ်ကံအကုသိုလ်ကံမှန်တယ်များကိုစွန့်လွတ်တော်မူကြပါရဲ့။ဒီလိုစွန့်လွတ်နိုင်အောင်လည်းယဟန္တာဖြစ်အောင်ကြိုးစားအထောက်တော်မူကြတယ်။ခုဘုရားရှင်ကတော့ဒီခန္ဓာချင်းဆိုတဲ့ဒုက္ခဝေဒနာကို
ဆယ်လပဲခံစားတော်တော်မူရပါတယ်ဒါပေမဲ့ဒီလိုဒုက္ခဝေဒနာခံစားရတဲ့အချိန်ခါမှာဆယ်လအတွင်းမှာရူပတတကဝိပဿနာရှင်ဤအရူပတတကဝိပဿနာရှင်ဤဆိုတဲ့ဒီဝိပဿနာရှင်ဤတို့ဖြင့်အရဟတဖို့တမဘတ်ကိုဝင်စားတော်မူနိုင်တဲ့အတွက်ဒီဒုက္ခမှတသက်ရာတော့မရဘူးလားရရှိသွားတယ်ဒါကြောင့်မိမိတို့မှလည်းအကြောင်းကံအနေအဆဆင်းရဲဒုက္ခဝေဒနာကိုခံစားနိုင်တဲ့အခွင့်အလမ်းတွေရှိကောင်းရှိပါလိမ့်မယ်နော်ဒီဒုက္ခဝေဒနာတွေကိုတွန်းလှန်ဖို့ရအတွက်အကောင်းဆုံးသောလက်ထက်ကဘာလဲလို့မေးလိုက်တော့ရူပတတကဝိပဿနာရှုနည်းအရူပတတကဝိပဿနာရှုနည်းတို့ဖြင့်မိမိစွာအားရှိနေတဲ့ဖလသမဘတ်ကိုဝင်စားခြင်းဖြစ်ပါတယ်။ဒါကြောင့်ဘုရားရှင်ကျင့်တော်မူတဲ့ကျင့်စဉ်တွေကိုအတုလိုက်ပြီးတော့ငါတို့လည်းကျင့်ကြံကြိုးကိုပွားများအထုတ်မယ်လို့ဒီလိုဆုံးဖြတ်ချက်ချပါဆိုပြီးတော့ခွင့်တိုင်တွန်းပါတယ်နော်။ကဲနံပါတ်30ဝိထုကပြီးပြီ။နံပါတ်10ဝိဘေတော်ပြီးတော့နံပါတ်17ဝိဘေတော်ကပါလေဒီကိစ္စကအဟံအတိန်တိတိပௌဒ္ဓဟွေရေစီဒိနာကမ္မဝိဘာကေနဟောတိပက္ခတိကမမအဟံကတိဒီကိစ္စကဆေဆရာတိအတိန်ဖြစ်ခဲ့ဘူးလေပြီတိတိပௌဒ္ဓတထေသာကဝိရေစီဝန်လျော်စီတိုက်တွင်းခဲ့ဘူးလေပြီဒိနာကမ္မဝိပါကိနထောအကုသောကံဤအကျိုးဆက်ကြောင့်မမငါဖျက်ရှိတန်တန်၌ပခန္တိကဝန္တိသွန်တဲ့ယောဂဝေဒနာသည်ဟောတိထင်ရှားဖြစ်ပေါ်၍လာခဲ့လေပြီ။တချိန်ဘဝတစ်ခုမှာဆေးဆရာတူဦးဖြစ်ခဲ့မှုပါတယ်။ဒီဇလန်းဟာလဲလင်းသိချင်းကဘာတသိဟိုဘက်ကလို့ပဲယူဆရပါတယ်နော်။ဆေးဆရာဖြစ်ခဲ့တဲ့အခါကျတော့တထေသတယောက်ကိုဆီးကုပေးခဲ့ပါတယ်။မျက်စိယောဂကုပေတယ်မျက်စိမြင်ပါတယ်ဒါပေမဲ့လို့မျက်စိမြင်ပါလျက်နဲ့အဲဈေးကုပေးခဲ့တယ်ဈေးကုပေးလိုက်တဲ့အချိန်ခါမှာဈေးဘဝကမပေးချင်တော့ယောဂဝိညာဉ်ပျောက်ပါလျက်နဲ့မပျောက်ဘူးလို့တစ်ဖက်ကလည်းလိမ်မြန်တယ်လိမ်မြီဆိုတာကိုသိတဲ့အတွက်ဘုရားအလောင်းတော်ကလည်းဝိညာဉ်ဆေးကျွေးပြီးတော့ဒီလူနာကိုတတ်လိုက်ပြန်နေကောင်းသလားမကောင်းဘူးနော်အဲ့ဒီအဘုဒ္ဓကံလေးကဘုရားပြိဋ္ဌာန်စံမဲ့နေမှာအကျိုးပေးပေါ်ရန်အတွက်အခမ်းခွင့်တင်လာတယ်။ပြိဋ္ဌာန်နိဗ္ဗာန်စံတော်မူမဲ့ကဆုံလပြီနေရောက်လာတော့ဘာဖြစ်လဲ။ဘုရားရှင်ရဲ့တန်တန်တော်၌ဝန်သွေတွန်ခြင်းဆိုတဲ့ယောဂဝေဒနာတစ်ခုထင်ရှားဖြစ်ပေါ်လာတယ်။ဆုံတဲ့အမြင်ရှိတဲ့ပြိဋ္ဌာန်ကလှူဒန်းလိုက်တဲ့ဆွမ်းကိုဖုံးပေးခြင်းဒီဟုသောအကြောင်းကြောင့်ဝန်သွေတွန်ခြင်းဆိုတဲ့ယောဂဝေဒနာဖြစ်တာဟုတ်သလား။မဟုတ်ဘူးနော်။ပြင်းတာကအတိတ်ကအကုသိုလ်ကံကြောင့်တန်ရှင်ဘုရားရှင်ရဲ့တန်တန်တော်၌ဝန်သွေတွင်ချင်းဆွေတဲ့ယောဂဝိရဏဖြစ်ပေါ်ခဲ့ပါတယ်။ဒါပေမဲ့ဆုံးတဲ့ရွှေပရင်သည်လှူလိုက်တဲ့ဆွမ်းကိုဖုံးပေးရခြင်းကြောင့်ဘုရားရှင်သည်ဒီဝန်သွေတွင်ချင်းဆွေတဲ့ယောဂဝိရဏကိုခန္ဓာကြီးစွန့်အင်တွေပေါ်လာတယ်။အကယ်၍ထိုနေ့မှာထိုဆွမ်းကိုသာမဖုံးပေးခဲ့ရဘူးဆိုရင်ဝန်သွေတွင်ချင်းဆွေတဲ့ဒီယောဂဝိရဏကိုခန္ဓာတဲ့စွန့်အင်တွေကအလွန်ယောနဲ့သွမ်းမဲ့သဘောရှိပါတယ်နော်။ဒါကြောင့်ဆုံးသောရွှေပရင်သည်လှူတဲ့ဇွမ်းကိုဖုံးပေးရခြင်းသည်ဟူသောအကြောင်းကြောင့်မြတ်စွာဘုရားတန်တန်၌ဝန်သွေးတွင်ခြင်းဆိုတဲ့ယောဂဝေဒနာဖြစ်တာဟုတ်သလားမဟုတ်ဘူးဘာကြောင့်ဖြစ်တယ်လဲအတိတ်ကအကုသိုလ်ကံကြောင့်သာလျှင်ထိုဝန်သွေးတွင်ခြင်းဆိုတဲ့ယောဂဝေဒနာသည်ထင်ရှားဖြစ်ပေါ်ခဲ့တယ်ဒါကြောင့်သူတော်ဘာကိုဆေးတိုက်တဲ့အချိန်ခါမှလည်းနည်းနည်းတတိလေးရှိဖို့တော့မကောင်းဘူးလားကောင်းပါတယ်နော်ကဲနံပါတ်7ပြီးတော့နံပါတ်12ဝိဘတ်တော်ပါတယ်လေအဝဇံဟံဇောတိပါလောကတ္တဗံဒုက္ကတံတရာကုတောနုဘောဓိမုံတသဘောဓိပရမတုံလပါဟံဃတိဇောတိပါလောဇောတိပါလလွတ်လင်းသည်ဟုတ်တော်အဖြစ်ပဲတရာထောခ၌ကတ္တဗံဒုက္ကတံကတ္တဗံအမည်ရှိတဲ့ဒုက္ကတရှင်တော်များဖျားကိုအဝဇံပြောဆိုပြင်းမှခဲ့ဘူးလေပြီဘယ်လိုလဲဘောဓိသဗ္ဗညတဉ္ဇဏောမြတ်တိကပရမဒုံလဘအလွန်ရာခဲ့တဲ့သဘောရှိ၏မုံဒတာကရုံဥပိဖြစ်လျက်ရှိသောထိုပုဂ္ဂိုလ်အဘောဓိသဗ္ဗညတဉ္ဇဏောမြတ်တိကုတော်သို့အဘယ်မှရှိနိုင်ပါအနိဤဒီဤသောနှင့်အဝေဆမဟုမတရားပြောဆိုဆွဆဲခဲ့ပုလိပြီကတ္တဗမြတ်စွာဘုရားရှင်လက်ထက်ကဆွေးကြဆုံးနော်ဂတိကာရဥရိတေကြီးနဲ့ဘုရားတို့ဘုရားအလုံးတော်ဇောတိပါဠလူလင်တို့ကအလွန်ချစ်ခင်ရည်နှီးတဲ့မိတ်ဆွေတငယ်ချင်းများဖြစ်ခဲ့ပါတယ်။
ကတိကာရဩရင်တဲ့ကြီးကတော့ကတ္တပဖျားရှင်ရဲ့တပည့်ရင်းသာဝကအလုံးကျွတ်ဥပါဒကတရားကတူဖြစ်ခဲ့ပါတယ်။အနာဂါမိမညာဖုန်ညာအထိစိုက်ခဲ့တဲ့သူတော်ကောင်းလည်းဖြစ်တယ်။မြတ်မမြင်မိပါနှစ်ပါးကိုယောသေစွာပြုစုလုံကျွတ်နေတဲ့သူတော်ကောင်းတူလည်းဖြစ်တယ်။ဩဖုန်ချင်းဩဒီကိုရောင်းဝယ်ဖောက်ကားခြင်းဆိုတဲ့လုပ်ငန်းခွင်ဖြစ်မိမြတ်မမြင်မိပါနှစ်ပါးကိုပြုစုလုံကျွတ်နေတဲ့သူတော်ကောင်းဖြစ်ပါတယ်။အိုးဝေအိုးဒီကိုရောင်းဝယ်ဖောက်ကားတယ်ဆိုတာကတော့ခုခေတ်လူဒီလိုရောင်းဝယ်ဖောက်ကားတယ်စနေမျိုးတော့မဟုတ်ဘူးတော်ရကိုသွားထင်းလေးတွေခွေးမြေကမ်းမတဏီယာမှာရှင်လေးတွေသွားခွာပြီးအိုးလို့အိုးလို့ပြီးတဲ့အခါဒီထင်းတို့ဖြင့်အိုးတွေကိုဖုတ်ပြီးတဲ့အချိန်ကကြက်တော့အိမ်ရှိမှစာရန်လေးရေးပြီးတော့အိုးတွေကိုချထားတယ်ဤအိုးကိုအလိုရှိရင်ဤမီတော့အဆက်တဲ့ဆန်းစီဆန်းအဆက်ရှိတဲ့ပစ္စည်းဝတ္ထုများကိုအိုးနဲ့ထိုက်တန်တဲ့ဇန်စီစအဆက်ရှိတဲ့ပစ္စည်းဝတ္ထုများကိုထားခဲ့၍ဤအိုးကိုယူစေသတည်းဆိုတဲ့အဓိပ္ပာယ်မျိုးဖြင့်စာရန်လေးချိန်ထားတယ်။မလွဲမချွန်သာလို့အုပ်ဖုတ်ပြီးတော့မိဘတွေကိုပြည့်စုံလူကျွေးရတဲ့ပုဂ္ဂိုလ်ဖြစ်ပါတယ်။အဲဒီနည်းစနစ်ဖြင့်မိဘနှစ်ပါးကိုမျက်မမြင်မိဘနှစ်ပါးကိုပြည့်စုံလူကျွေးနေတဲ့သရောကံတို့ကတနည်းအလွန်ချက်ခင်ရင်းနေတဲ့ဇောနိပါဠအမိယနေတဲ့ဥဇုတို့ဘုရားအလောင်းတော်ကိုကတ္တပဘုရားရှင်ထံသွားဖို့ရန်အတွက်ဖိတ်ခေါ်တယ်ဖိတ်ခေါ်တဲ့အချိန်ခါမှာဒိနုဖရာသတ္တဗဗျာရှင်သဗ္ဗညုတညံတော်မြတ်ကိုရတဲ့အကြောင်းဂတိကာရဩရင်းတယ်ကြီးထံမှကြားလိုက်ရတဲ့အချိန်ခါမှာဥဇဏုဖရာအလုံးတော်ကပါပြောလဲကုတော်နုဘောဓိမောင်ဒတဘောဓိပရမဒုံလပါဒီကရောဥပ္ပိမသဗ္ဗညုတညံဆိုတဲ့ဘောဓိဘယ်မှာရှိနိုင်မလဲသဗ္ဗညုတဉာဏ်တော်မြတ်ဆိုတဲ့ဒီဘောဓိဉာဏ်ဒီအလွန်ရခဲ့တဲ့သဘောရှိပါတယ်ဆိုပြီးတော့ဒီလိုသွားပြီးတော့ဆွဆွဲခဲ့သူဆွဆွဲတဲ့အတိုင်းကိုမှားသလားမှန်သလားလို့ကြည့်လိုက်တော့မှားနေတယ်နော်ကတ္တဝဘုရားရှင်ကသဗ္ဗညုတဉာဏ်တော်မြတ်ကိုရရှိတဲ့သူတော်ကောင်းဖြစ်တယ်ဒီလိုသူတော်ကောင်းဖြစ်ပါလေဒီသဗ္ဗညုတဉာဏ်တော်မြတ်ဒီကရုံးဥပ္ပိမဘယ်မှာရှိနိုင်မလဲဆိုပြီးသူကသွားပြောတယ်ကရုံးဥပ္ပိဆိုတော့လေနာဖို့တော့မကောင်းဘူးလားနော်ဘုန်းကြီးကတော့တိတ်မနာပါဘူးလေကိုကငငယ်လေးတွေကဥပီးထားတာပဲဟုတ်တယ်မလားအဲ့တော့ဒီကရုံးဥပီးမှာသဗ္ဗညုတဉာဏ်ဆိုတာဘယ်လိုလုပ်ရှိနိုင်မလဲသဗ္ဗညုတဉာဏ်ဆိုတာအလွန်ရခဲ့တဲ့သဘောရှိတယ်လို့သွားပြီးတော့ပြောခဲ့တယ်ပြင်မှားခဲ့တယ်ဒီပြင်မှားခဲ့တဲ့ဝစီဘေဒအကုသိုလ်ကံကဘာဖြစ်တယ်လဲဒေနာကမ္မဝိပါကိနအစရိဒုက္ခရဘဟုသဗ္ဗတန္တရဝိလာယတတောဘောဓိအဘဘုနိဒီနာကမ္မဝိပါကိနထောအကုသောကံရဲ့အကျိုးဆက်ကြောင့်ဘုံများစွာဒုက္ခရဒုက္ခရစရိယကျင့်စဉ်ကိုအစရိန်ကျင့်ကြံကြောကိုပွားများအထုခေရလေးပြီဥရဝေလာယဥရဝေလာတော၌သဗ္ဗတာနီ၆နှစ်ဒုက္ခလာဘလုဒုက္ခရခရင်သောဘုံဒုက္ခရဒုက္ခရစရိယကျင့်စဉ်ကိုအစရိန်ကျင့်ကြံကြောကိုပွားများအထုခေရလေးပြီရောထွေသော6နှစ်ကာလဘလောဒုက္ခရာစရိယကိုကျင့်ကြံကြုတ်ကိုပွားများအထုတော်မူပြီးတဲ့နောက်မှဘောဓိယသဗ္ဗညုတဉာဏ်တော်မြတ်သောအဘဘုနိရောက်ရှိခဲ့ရလေပြီ။ကတ္တဗမြတ်စွာဘုရားကိုပြင်းမှခဲ့တဲ့ဝစီမေရအကုသို့ကံရဲ့အကျိုးဆက်ကြောင့်ဥရဝေလတော်မှာ6နှစ်တော်ကာလပတ်လုံးအကျဉ်းပေါင်းများစွာဒုက္ခရာစရိယလို့ခေါ်ဆိုအပ်တဲ့အလွန်ခဲရင်ပင်မညွင်းနေတဲ့ကျင့်ဝတ်ပရိပတ်တွေကိုကျင့်ကြံကြုတ်ကိုပွားများအထုတ်ခဲ့ရတယ်။၆နှစ်ကာလပတ်လုံးကျင့်ကြံကြုတ်ကိုပွားများအထုတ်တော်မူပြီးတဲ့နောက်ပိုင်းကာလရောက်မှသဗ္ဗညုတဉာဏ်လို့ခေါ်ဆိုအပ်တဲ့သမ္မာသမ္ဗောဓိဉာဏ်တော်မြတ်သို့ဆက်ရောက်တော်မူခဲ့ပါတယ်။နော်။ဒီလိုဆိုရင်ဦးဇင်းတော်မြတ်စွာဘုရားဒီဒုက္ခရစရိယ၆နှစ်ကျင့်လို့သဗ္ဗညုတဉာဏ်တော်ကိုရသလားမရဘူးလားလို့မေးရင်ဘယ်လိုဖြေကြမလဲ။ဟမ်ဟမ်ဘယ်လိုဒါလေးဘုန်းကြီးကပြောခြင်းလို့တသက်မင်းနေတာပါနော်နောက်ထပ်ဆက်ပြီးနာကြည့်သာနဟံဣတိနာမေဂိနပါပုနေဘောဓိမௌဓမံကုမေဂိနကဝေတိတံပုပ္ပကမေနဝါရိတောဟံငါဖျားဒီဣတိနာမေဂိနဤဒုက္ခရစရိယဟုခေါ်ဆိုအပ်သောလမ်းကြောင်းဖြင့်ဘောဓိမௌဓမံဘောဓိဉာဏ်တော်တည်းအတ္တဆုံးအမြတ်ဆုံးဖြစ်တဲ့သဗ္ဗညုတဉာဏ်တော်မြတ်တို့နဗ္ဗပုနေမရောက်ရှိခဲ့ပါဒုက္ခရဇိယလို့ခေါ်ဆိုအပ်တဲ့ဒီလမ်းမှာကျင့်စဉ်ဖြင့်ဘောဓိဉာဏ်တော်တည်းအတ္တဆုံးအမြတ်ဆုံးဖြစ်တဲ့
ရတ္တမေညာတပ္ပိညုတ္တဉာဏ်တော်မြတ်တို့ငါဖျားရောက်ခဲ့တာမဟုတ်ပါဘူးတဲ့။ဒါပြင်ဒုက္ခရစရိယာကျင့်လို့ဖျားဖြစ်တာဟုတ်လားမဟုတ်ဘူးနော်ဒါတိချက်မှတ်တာ။ကုမေကိနာကဝေသိတံပုဗ္ဗကမေနာဝါရိတောပုဗ္ဗကမေနာရှိကတ္တဗံမြတ်စွာဘုရားအပြင်မှခဲ့သောဝစီဝေဒအကုသောကံကဝါရိတောတာမြေပိတ်ဆိုထားအတိပြိပေကုမေကိနာနိမန္နမအဖြစ်ကဝေသိတံတပိညုဒ္ဓဉာဏ်တော်မြတ်ကိုရအောင်ရှာဖွေခဲ့ရလေပြီ။ဂတ္တမမြတ်စွာဘုရားကိုပြင်မှခဲ့တဲ့ဝစီဘေဒအကုသောကံကလမ်းမှန်ကိုမမြင်အောင်တားဆီးပိတ်ဆိုထားတယ်။အဲဒီလိုတားဆီးပိတ်ဆိုထားတဲ့အတွက်ကြောင့်နိမန္နမအဖြစ်တပိညုဒ္ဓဉာဏ်တော်မြတ်ကြီးရရှိလေမလားဆိုတဲ့ဒီဥဒိညက်ဖြင့်သဗ္ဗညတဉာဏ်တော်မြတ်ကိုရအောင်ရှာဖွေခဲ့တယ်။နိမလမကိုကြည့်မိသဗ္ဗညတဉာဏ်တော်မြတ်ကိုရအောင်ရှာဖွေတော့ဒီနိမလမလို့ခေါ်ဆိုအပ်တဲ့ဒုက္ခရစရိယကျင့်ဝပฏิပတ်ဖြင့်သဗ္ဗညတဉာဏ်တော်မြတ်ကြီးကိုရခဲ့တာဟုတ်လားမဟုတ်ဘူး။ဒီတော့ဘယ်လိုကျင့်ခဲ့တယ်ဆိုတဲ့အပိုင်းလေးကတော့ဘုန်းကြီးဟောကျင်နေပါတယ်။ဟောကျင်တာကတော့အကြောင်းလေးတွေတော့ခင်ဗျားများရှိနေတယ်နော်။အဲ့ဒီခမည်းများကတော့ဒီတရားနိုင်ရင်လည်းပဲတဖြည်းဖြည်းသဘောပေါက်လိမ့်မယ်လို့ဘုန်းကြီးယူဆပါတယ်နော်တစ်ချိန်မှာဆိုကြပါစို့နော်ဦးဇင်းတို့မြတ်စွာဘုရားဘက်ကအတိုင်းသူ့သူမာရဂိရိဆိုတဲ့ဘေဒကလာဝဏတောအတွင်းသားတို့ကိုဘိမဲ့ပြရာဖြစ်တဲ့တောအုပ်ကြီးတစ်ခုအတွင်းမှာမြတ်စွာဘုရားသတင်းတော်စံနေတော်မူခဲ့ဖြစ်ပါတယ်ထိုအချိန်ခါမှာဒီဘက်ကအတိုင်းမှာဘောဓိမင်းသားဆိုပြီးတော့မင်းသားတဦးရှိခဲ့ဘူးတဲ့ထိုမင်းသားကကောကနတအမိရနေတဲ့ပြတ်တတ်တစ်ခုကိုသူကဆောက်လုပ်ထားတယ်။အဲဒီပြတ်တတ်မှာမြည်သည့်ယဟန်ပုံနာတဦးတယောက်မြပြတ်တတ်အတိကြီးဆောက်လုပ်ပြီးတဲ့အခါအသုံးမပြုရသေးဘူး။အသုံးမပြုရသေးတဲ့အခါကျတော့မင်္ဂလာဦးအဖြစ်သူကဖျားအမှုရှိတဲ့တန်ခါကိုဒီပြတ်တတ်ကြီးမှအသုံးပြုစေခြင်းနဲ့အဲဒီဥတီချက်ဖြင့်သူရဲ့တပည့်ဖြစ်တဲ့တိသိကဗုဒ္ဓအမည်ရှိတဲ့လူလင်တို့ကိုမြတ်စွာဘုရားကိုပြင့်ဖို့ရန်အတွက်ဆင်းလွတ်လိုက်ပါတယ်တို့ပြောကြဆိုဘုရားရှင်ကလည်းလက်ခံတော်မူလိုက်တယ်ဆိုကြပါစို့နော်လက်ခံတော်မူလိုက်တဲ့အချိန်ခါကျတော့ဒီဘောဓိမင်းသားကဘာထပ်ပြီးတော့လျှောက်ထားတယ်ဆိုတော့အဲ့ဒီမှာမြတ်စွာဘုရားနဲ့တကွယဟန်သံဃာရီနိဗ္ဗာန်ကဘောဓိမင်းသားရဲ့ကောကနတအမိရှိတဲ့ပြတ်တဲ့နန်းတော်တို့ဆွမ်းဖုံပေးကြွတော်မူပါဆိုပြီးတော့သူကဒီလိုပြိမ့်ပိတ်ခိုင်းတာပြိမ့်ပိတ်ခိုင်းတော့မြတ်စွာဘုရားရှင်ပင်မြတ်စွာဘုရားကလည်းသဘောတူလက်ခံလိုက်ပါတယ်လက်ခံလိုက်ပြီးတဲ့အချိန်ကကျတော့နောက်တနေ့ရောက်တော့မြတ်စွာဘုရားအမှုရှိတဲ့တန်ဃာတော်တို့ဆွမ်းဖုံပေးရန်အချိန်ကျတော့ကြွလာပြီဆိုကြဆိုနော်ကြွလာတဲ့အချိန်ကမှဘောဓိမင်းသားကမလုပ်ထားတယ်သူ့မှာလေကဇောင်းတော်ကနေပြီးတော့ဘုရားရှင်သတင်းသုံးမဲ့နေရာအထိပိတ်ဖြူတဲ့အပြစ်ခင်းထားတယ်။ပိတ်ဖြူတဲ့အပြစ်ခင်းထားတဲ့ဥစ္စာကသူ့မှာရည်ရွယ်ချက်ကလေးတစ်ခုရှိပါတယ်နော်။အဲဒီရည်ရွယ်ချက်ဖြင့်ဇောင်းသားလေကတချောင်းလုံးပိတ်ဖြူတဲ့ခင်းပြီးတော့ဘုရားရှင်သတင်းသုံးပြီးယဟန်တန်ဃာရီနဲ့သတင်းသုံးထိုင်နေတော်မူမဲ့နေရာအထိအကုန်လုံးခင်းထားတယ်။ခင်းထားလိုက်တဲ့အချိန်ကကျတော့မြတ်စွာဘုရားကလေကဇောင်းတော်ဥမှာရက်ကြည့်လိုက်တယ်။ဘယ်လိုရက်ကြည့်သလဲ။တလောက်တော်ကြံကြနဲ့နဲ့ဘုရားကြွမဲ့လမ်းကိုဘာကြောင့်တင်းပြင်ဆင်ထားရပါသလဲဆိုပြီးတော့မြတ်စွာဘုရားကရပ်ပြီးတော့စောင့်ကြည့်လိုက်တယ်နော်အဲဒီလိုစောင့်ကြည့်လိုက်တဲ့အချိန်ခါကျတော့ဘာတွေ့တွေ့သလဲနော်မြတ်စွာဘုရားစောင့်ကြည့်လိုက်တဲ့အချိန်ခါမှာတွေ့တဲ့အကြောင်းအရာတစ်ခုကတော့ဘာလဲသူစဉ်းစားထားတာကနော်ကိတ္တနုခောအထာယရာဇကုမာရိနအယံမဟာတက္ကရောကတောကိတ္တနုခောအထာယအဘယ်အကျိုးငှာရာဇကုမာရိနဗောဓိမင်းသားကအယံမဟာတက္ကရောဤဘုဇောတက္ကရကိုကတော်ပြုလုပ်ပါသည်ဘယ်လိုအကြောင်းကြောင့်ဒီမင်းသားကဒီကြီးကျယ်သောဘုဇောတက္ကရမှုပြုနေသလဲလို့နော်မြတ်စွာဘုရားကဆင်ញင်တော်လိုက်ဆင်ញင်ကြည့်တော်မူလိုက်တဲ့အခါဗုဒ္ဓပဋ္ဌပဋ္ဌနာယကတ္တဘောအညာတိဘုဒ္ဓဗန္ဓနာယသစုကိုပန်းလို့တဲ့အတွက်ကြောင့်ကတဘဝံပြုလုပ်ထားသည့်အဖြစ်ကိုအင်ညာတိသိရှိတော်မူခဲ့လေပြီ။သစုပန်းလို့တဲ့အတွက်သူကဒီမြတ်စွာဘုရားကြွဖို့ရန်အတွက်ကြကြနန္နပူဇွန်တက္ကရာမှုပြုနေတာတွေ့ရတယ်။ပဇံကုမာရောအဘုဒ္ဓကောသုတ္တသုတ္တင်္ဆာနေနဟောတိ
သောရတံကုမာရထောဗောဓိမင်္ဍတိကအဘုဒ္ဓကောတမရှိတဲ့မင်္ဍဘာဝီတိတတ္တယောမှာမရှိဘူးနော်အနေနာဤဗောဓိမင်္ဍတိသူတင်းစကြာဘူးတိလီအဟောတိဖြစ်ခဲ့လေပြီသူကတစင်စကားလေးကြာဘူးထားတယ်ဘယ်လိုလဲဗုဒ္ဓနံကိရအဓိကရကတဝမနာတဧစီတံလဗန္တိဗုဒ္ဓနံဘုရားရှင်တို့ဤထံတော်မှောက်ဘုရားရှင်တို့အားအဓိကရကောမှုကုသောကောကတဝပြုလို့ခြင်းကြောင့်မနန္တစိတ်ဖြင့်အိဇိတအလိုရှိအပ်တဲ့အရာဝတ္ထုကိုလဗန္တိရရှိနိုင်ကြလေကုန်၏ဣတိဤသို့လျှင်သူတင်းစကြဗုဒ္ဓိလိအဟောတိဖြစ်ခဲ့လေပြီဘုရားရှင်တို့ထံမှကောမဂုသောအဓိကရကောမဂုသောတွေကိုပြုလုပ်ခဲ့မယ်ဆိုရင်စိတ်ကလွတ်လပ်တောင့်တတဲ့အရာဝတ္ထုမှန်ရင်ရနိုင်တယ်လို့ဒီလိုသူကကြားဖို့ထားတယ်ကြားဖို့ထားတဲ့အချိန်ကကြတော့သောတသဟံဗုဒ္ဓလဘိတ္တမိတမတံဗုဒ္ဓမမစေလပတိကအဂမိတ္တိနောစေလမိတ္တမိနအဂမိတ္တိတိပဌာဏကတဝတန္ထာဝေတိသောထုဘောဓိမင်းသာတိဟံဂာတိတသေအကေပြေဗုဒ္ဓံသာကိုလဘိတ္တမိရရှိသည်ဖြင့်အံတမတံဗုဒ္ဓတမတံဗုဒ္ဓဖြစ်ရှိသည်မမငါဤစေလပတိကဝုဖြူပစိုးကိုအဂမိတ္တိနင်းတော်မူပေလတ္တနောစီလဘိတမိအကဲ့ပြေမြာရှိကတိဖြစ်အံနအက္ကမိတ္တိနင်းတော်မမူလတ္တဣတိဤသောပဌနံသုတုံပန်ထွာခြင်းကိုကတဝါပြု၍တန်ထာပေတိခင်းစေကလေးပြီအကဲ့ပြေငါသည်တားရမယ့်ပုဂ္ဂိုလ်ဖြစ်ခဲ့ရင်ဗမ္မာတမုဒ္ဒဗျာရှိသည်ငါရဲ့အဝတ်ပစိုးမျိုးကိုနင်းတော်မူစေတည်းအကဲ့၍ငါသည်တားမရခဲ့ဖြစ်အံဗမ္မာရခဲ့သည်ဖြစ်အံမမတံဗုဒ္ဓဗျာရှိသည်ငါခင်းထားတဲ့ငါရဲ့ပစိုးမျိုးကိုမနှင်းစေတတိဆိုပြီးသူကဒီလိုစူတော့ပန်းထွာပြီးတော့ဒီအုတ်ဒီခင်းထားတယ်ခင်းထားလိုက်တဲ့အချိန်ကတော့ဗျာရှင်ဘက်ကပြန်ပြီးစဉ်းစားဆင်ញင်ကြည့်ရတယ်အထဘဂဝါနိဗ္ဗာတေတိနိဗ္ဗာတေတတိနုကောဣဒ္ဓတာဗုဒ္ဓတိအဝဇိတဝနာနိဗ္ဗာတေတတိတိအထတာအထဒုက္ခနေဘဂဝါဘုနာချုပ်ပါတခင်ဗျာရှင်သည်ဣဒ္ဓတာဤဘောဓိမင်းသာအာဘုဒ္ဓတာယရဏတိနိဗ္ဗာတေတတိနုခောဖြစ်လတ္တံလောဣတိဤသောအဝဇိတဝံဆင်ញင်ကြည့်တော်မူသည်ရှိသောနနိဗ္ဗာတေတတိဤမဖြစ်ပေါ်ဖြစ်လတ္တံဟူ၍အထာတမြင်တော်မူခဲ့လေပြီဒီဘောဓိမင်းသားမှာသာဖြစ်မလားဘုရားရှင်ကတဆင့်တက်ပြီးဆင်ញင်ကြည့်လိုက်တော့ဘောဓိမင်းသားမှာသာယရဏဘယ်လိုမှမဖြစ်နိုင်ဘူးဆိုတာကိုမြတ်စွာဘုရားကမြင်တော်မူပြီဘာကြောင့်လဲတချိန်မှာသူတို့ပင်ဘောတခုဆိုကြသူလွန်ခဲ့သောအတိတ်ဘောတခုမှာသတိမောင်နှံနှစ်ဦးတို့ကပင်လေခྱི་သွားရင်နဲ့လှည့်ပြကြတယ်။ဂျွန်းညွန်းကိုရောက်ရှိသွားတယ်ဆိုကြသူအဲ့ဒီဂျွန်းညွန်းမှစားစရာအခက်အခဲကြုံလာတော့ဒီဂျွန်းမှာရှိတဲ့ငှက်ဥလေးတွေကိုသတိမောင်နှံနှစ်ဦးတို့သဘောတူညီပြီးတော့စားသုံးခဲ့ကြဘူးတယ်ပြုတ်ပြီးစားခဲ့ကြတယ်နော်။အဲ့ဒီကံလေးကအကျိုးပေးလာတယ်အကျိုးပေးတဲ့အချိန်ကမှအပေရောက်အောင်လဲအကျိုးပေးပါတယ်အခုကျန်နေတဲ့အကျိုးဆက်ကြောင့်ဒီသတိမောင်နှံနှုတ်တော်ကဒီဘောမှာသူများသားသမီးတွေကိုဖျက်ဆီးခဲ့တဲ့ဒီကံကသူတို့ကိုသားမရအောင်ဖန်တီးပေးထားပြန်တယ်ဒါပြီးနဲ့သားကလည်းသိလိုချင်ကြတယ်အကယ်၍သာသတိမောင်နှံနှုတ်တော်အနဲ့အမျိုးသားကရှောင်ကျင်ခဲ့မယ်ဆိုရင်လည်းအမျိုးသားကိုအကြောင်းပြုပြီးသားရတဲ့နာရနိုင်တယ်အမျိုးသမီးကရှောင်ကျင်ခဲ့မယ်ဆိုရင်လည်းအမျိုးသမီးကိုအကြောင်းပြုပြီးသာယရဏရနိုင်ပါသေးတယ်။ဒါပေမဲ့နှစ်ဦးသားလုံးတို့ကစိတ်တူသဘောတူဖြင့်ဗာဏတိပါဒကံကိုလွန်ကျူးခဲ့တဲ့အတွက်သူတို့ဘတို့ရဲ့သားငယ်သမီးငယ်တွေကိုဖျက်ဆီးခဲ့တဲ့အတွက်ဒီအကုသို့ကံကတမ်းမြင့်ထားတော့ဒီဘဝမှာဘယ်လိုမှသားမရနိုင်ဘူးဆိုတာမြတ်စွာဘုရားကမြင်တော်မူပြီးနော်။အဲဒီလိုမြင်တော်မူတဲ့အတွက်ကြောင့်မြတ်စွာဘုရားကဒီလှေကဇောင်းတော်မှာမတ်တရက်ပြီးတော့ဒီပိတ်ဖြူဘောကိုမြတ်စွာဘုရားနင်းတော်မမူဘူး။အဲ့ဒီလိုမနှင်းလိုက်တဲ့အချိန်ခါကျတော့ဗောဓိမင်းသားကလည်းသူကတိတ်နေစင်နင်းစေခြင်းနေတယ်ဘုရားသာနင်းလိုက်ရုံမှန်ခဲ့ရင်တော့ငါသားရလိမ့်မယ်ဆိုတဲ့ညွှန်နှင်းချက်ကလည်းရှိနေတယ်ရှင်းနေတဲ့အချိန်ခါကျတော့မြတ်စွာဘုရားမနှင်းတဲ့အချိန်ခါမှာသူကဗာလျောက်ထားလဲအဘိရုဟတုဗန္တိဘဂဝါဒုဒ္ဒနိအဘိရဟတုသူကတောဒုဒ္ဒနိယံမမတအတ္တတိကရတအဟိတာယဒုက္ခယတိဗန္တိဘုန်းတော်နေဝန်ထွန်းလင်းတော်ဘာတော်မူပါပေတော်မြတ်စွာဘုရားဘဂဝါဘုန်းတော်ချုပ်မတ်တခင်ဖျားရှင်သည်ဒုဒ္ဒတိဩပစိုးတော်ကိုဘိဟရတုနင်းတော်မူပါသူကတော်ကောင်းသောနိဗ္ဗာန်သို့ကြွတော်တော်မူတာပါပေတော်မြတ်စွာဘုရာ
မေဖျားတိမိတော်ဤဒုဒ္ဒာနိဥပ္ပဆောတော်ကိုမိဟရတုနိတော်မူပါယံယင်ကဲ့သို့နိတော်မူခြင်းသည်မမဖျားတိမိတော်ဤဒီကရတ္တနိညင်သာသရာရှိမြဲစွာသောအချိန်ကာကလဘလို့ဟိတယအကျိုးစီးပွားအလုံးငါဒုက္ခယချမ်းသာလုံးငါအတ္တဖြစ်နိုင်ပါရပါ၏မြတ်စွာဘုရားဖျားတိမိတော်ခင်ကျင်တတ်တဲ့ဒီဥပ္ပဆောတွေကိုနိတော်မူပါသောတော်နိဗ္ဗာန်သို့ကြွတော်သောမူတော်မြတ်စွာဘုရားသည်တပည့်တော်ခင်ကျင်တတ်တဲ့ဒီဥပ္ပဆောတွေကိုနိတော်မူပါယင်းကဲ့သို့အဝိမဆုတော်ကိုနိတော်မူခြင်းသည်ဘုရားတပည့်တော်အဖို့နိညင်သန္တရာရှင်မြတ်စွာသောအချိန်ခါကာလပတ်လုံးအကျိုးစီးပွားအလုံးဟာချမ်းသာအလုံးဟာဖြစ်ပါလိမ့်မယ်မြတ်စွာဘုရားဆိုပြီးလျှောက်ထားတယ်။အဲဒီလျှောက်ထားတဲ့အချိန်ကမှလည်းမြတ်စွာဘုရားကဘာမှအမိမရှိပါဘူး။စိတ်စိတ်ပဲနေတော်မူတယ်။ဒုတိယအချိန်ထပ်လျှောက်ထားလဲစိတ်စိတ်ပဲနေတယ်တတိယအကျင့်ထပ်ပြီးလျောင်ထားလဲစိတ်စိတ်ပဲနေတော်မူတယ်။အဲ့ဒီအချိန်ကကြတော့မှရှင်အနန္ဒာကိုမြတ်စွာဘုရားကတတိယအကျင့်ကြတော့စောင့်ငဲ့ပြီးကြည်တော်မူတယ်။ဒီကကြီးတွေဘုန်းကြီးမေခွန်းတစ်ခုမေးခြင်းနဲ့ဒီကမကြီးတွေကမျက်စောင်းထုတ်ကြည့်လိုက်လို့ချင်းဘာပြောတယ်ဆိုတာသိသလား။ဟမ်။သိကြလား။ဟာဒီကကြီးတွေတရားမှမဖြစ်ဘူးဘုန်းကြီးတို့ရှုံးမိနေတူတယ်နော်။အခုလဲမြတ်စွာဘုရားကစောင့်ပြီးကြည့်လိုက်တာနဲ့ရှင်အနန္ဒာကသိပြီတဲ့။ဟုတ်တယ်မလား။ဘယ်လိုသိလဲ။အတ္တကောအတ္တမအနန္တောဘောဓိခါသကုမာရံဣတ္တဒောသာအတ္တကောထောက၌အတ္တမအနန္တောရှိအနန္တကုရောမြတ်တိဘောဓိကုရသကုမာရံဘောဓိမင်သာကိုဣတံဝဆနဤစကားကိုဩဇမင်ကြတော်မူပြီဘုရားရှင်တစ်ချက်စောင့်ကြည့်လိုက်တာနဲ့ဘာဆိုလို့လဲဆိုတော့ရှိအနန္တကတန်သိတယ်တန်သိလိုက်တဲ့အတွက်ဘောဓိမင်သာကိုရှိအနန္တမထေရကဘာမရှိလဲမဟာရတုရဇကုမာရဒုသတိနဗ္ဗကဝစီလပတိကဧကမိတ်တိဝိစီမဇနတံတထကတောအနုကမ္ပတိရာဇကုမာရဘောဓိမင်္သာဒုသတိအဟောပဆုတောကိုတံဟရတုခောက်၍ထားလိုက်ပါဒုသတိအဟောပဆုတောကိုတံဟရတုတဖန်ပြန်လျင်ရုပ်သိမ်းထားလိုက်ပါဘဂဝါဘုလို၆ပါးတခင်ဖျားရှင်တိစေလပတိကံအိုဖြူပဆုကိုနအကမိတ်တိနိနောမမူလတံတထကတောတထကတအမိယတော်မူသောဘုရားရှင်သည်ပစ္စည်းမာဇနာတနှောင်းလားနှောင်းသားအပေါင်းကိုအနုကံပတိအစဉ်တနာဆောင်လျှောက်တော်မူပါပေ၏တခါတော်မင်းသားမင်းတခါတော်ခင်းကျင်ထားတဲ့ဒီဟိုမဆုတွေကိုတဖန်ပြန်ပြီးခောက်သိမ့်ထားလိုက်ပါဘုန်းတော်ချုပ်ပါတဲ့ခင်ဘုရားရှင်သည်ဒီဟိုမဆုကိုဘယ်တော့မှနင့်တော်မူမှာမဟုတ်ဘူးဘုရားရှင်တို့မြည်သည်တထကတဘုရားရှင်တို့မြည်သည်နှောင်းလားနှောင်းသားအပေါင်းကိုအစဉ်တနစောင့်ရှောက်တော်မူပါပြီလေဆိုပြီးတော့ရှင်အနန္ဒကုရောမြတ်ကဝင်ပြီးတော့ဘောဓိမင်းသားကိုမိန်ကြလိုက်တယ်။အဲဒီတော့ဒီနေရာမှာမြတ်စွာဘုရားကနောင်လာနောင်သားတွေကိုဘယ်လိုအစဉ်တနစောင့်ရှောက်တယ်လဲဒီအချက်နဲ့ပတ်သက်လို့နော်။နည်းနည်းလေးအထင်ကရာဆရာတော်ကဖွင့်ဆိုထားတယ်နော်။ဘယ်လိုဖွင့်ဆိုထားလဲ။ဒုသဗ္ဗနာဧကန်တိဗုဒ္ဓနာအဓိကရံကတ္တဝါပဋ္ဌိတံပဋ္ဌိတလဘန္တိတိလောကိအနုတောအကျေကရာဆရာတော်များလည်းကျေးဇူးတင်ဖို့သိကောင်းပါတယ်နော်ဒုတိပန္နဘောဓိမင်းသာခင်းကျင်း၍ထပ်အပ်တဲ့ဩပစောတို့ကိုအကန့်တင်နင်းတော်မူခဲ့သည်ရှိသောဗုဒ္ဓနာဘုရားရှင်တို့အားအဓိကရံအဓိကရကောင်းဖို့ကိုယ်တော်ကိုကတ္တဝါပြုပြီး၍ပဋ္ဌိတပဋ္ဌိတံတောင်းတိုင်းတောင်းတိုင်းသောသို့ကိုလဘန္တိယရှိကြ၏ဟုသောလဘန္တိတိယရှိကြ၏ဟုသောလောကီလောက၌အနုတောအစဉ်စကားပြောကြား၍နေခြင်းသည်အတ္တိရှိ၏မယံဇတ်ငါသည်လည်းပဲမဟာအဘိနိဟာရောကြီးကျယ်စွာသောကောင်းမှုကုသိုလ်ကိုရှေ့ရှုဆောင်ယူအပ်ရှေ့ရှုဆောင်ယူခြင်းကိုကတော့ပြုလုပ်အပ်ခဲ့လေပြီဗုဒ္ဓံသာတယရဏကိုလည်းပဲနာလဘမိမယရှိဖြင့်ဣဒံဝဆနဤလောက၌လူများအပေါင်းတို့တစေစကားပြောကြ၍နေတဲ့ဤစကားသည်ကတုတ်ဆန်မမှန်ကန်တဲ့အချင်းဤသောစကားသာတည်းဤဒီဤသို့လျင်မိစ္ဆာကဟနာအမှားဆွဲယူခြင်းသည်ကနေ့အမှားဆွဲယူခြင်းကိုကနေ့ရဆွဲယူလျာ၏ဘောဓိမင်းသားတန်တမ်းမှနော်အကယ်၍ဘုရားရှင်ကဒီခင်းကြတဲ့ဝိပဿနာကိုတက်နင်းလိုက်ရင်ဩငါကြပ်ဘူးလေဘုရားရှင်တို့ကအဓိကရကောင်းမှုကုသိုလ်တွေပြုပြီးတော့ဆုတောင်းကြမယ်ဆိုရင်တောင်းတဲ့အတိုင်းရရှိတယ်ဆိုပြီးလောကမှာပြောနေတဲ့စကားတစ်ခုရှိတယ်ငါလည်းဘုရားရှင်ကိုကြည်ကျဲတဲ့ကောင်းမှုကုသိုလ်တစ်ခုကိုရှေ့ရှုဆောင်ယူပြီးတော့ပြုလုပ်ခဲ့ပြီ။ဒါမင်းနဲ့ငါမှသမ်းမရဘူး။
ဒါဒီတာဂီဝေမင်းသားယဟန်တော်တို့အာအကတ္တဗန္နာမမပြုတ်တယ်မပြုတ်တိုက်တဲ့လုပ်ငန်းရမြည်တည်နတ်တိမရှိပဲဇေလပတိကဝုဖြူပစောကမတန္တာနင်းကြဂုံလည်းရဲ့အာဟိန္ဒန္တိတိလှဲ့လေကျဲစားရွေနေကြလေကုန်ဤဟုသောအာဟိန္ဒန္တိတိလှဲ့လေကျဲစားရွေနေကြပေကုန်ဤဟုရဲ့ဥစ္စာရေယုံကဲ့ရဲ့ရှုံချကြလေကုန်ရ၏။ အဝိပုံမစိုးတွေကိုနင်းပြီးတော့လှဲ့လှဲ့နေတဲ့ပုံကိုယ်တွေပဲဆိုပြီးဒီလိုလဲတိတ်တီတွေကကဲ့ရကြမယ်အဝိပုံမစိုးကသူတို့အထွတ်အမြတ်တော်လေးထားပုံရပါတယ်နော်ဒီဟိုမှာလဲဒီအဝိပုံမစိုးပြဿနာဘုန်းကြီးတော်လေးရင်ဆိုင်ခဲ့ရတယ်တော်တော်လေးသူတို့ကလမ်းညီမှာဘုန်းကြီးကြွပြီဆိုလို့ရှိရင်အဝိပုံတွေအကုန်လုံးတန်းပြီးခင်းကြတာပဲနောက်တစ်ခု ဣဒ္ဓရဟိသအေကမထေသူဘုံဘိက္ခုပရသိတဝိတုနာတေပဗန္ဇနိတဝအကမေတ္တံတိအဘဗန္ဇနိတဝနအကမေတ္တံတိဣဒ္ဓရဟိ